အားလုံးမင်္ဂလာပါ Alex Notes ကမှပြန်လည်ကြိုဆိုပါတယ်ဒီနေ့ကတော့ကျွန်တော် Coursera ကပြဿနာလေးတက်သွားပြီပေါ့နော်ဗီဒီယိုကြည့်လို့မရတော့ဘူးဒါပေမဲ့ကျွန်တော် notes လေးတော့တော်တော်လေးလို့ကျွန်တော်ကြိုကြည့်ပြီး notes လေးဟောထားလို့ကျွန်တော် notes အရာကျွန်တော်ရှင်းပြမယ်ကျွန်တော်ဆရာ Andrew လောက်တော့မရှင်းပြတတ်ဘူးဒါပေမဲ့I will try my best okay အဲ့တော့ကျွန်တော်တို့ဒီမနေ့ကဒီမစခင်ပေါ့နော်ဒီနေ့မှန်ငယ်ကျွန်တော်တို့ဒီစာကြည့်ရမှာကဒီ avoidable bias ကစာကြည့်ရမှာဒါပေမဲ့ဒီမနေ့ကဟာကကြည့်ရတာအားလုံးလည်းတွေးခေါင်းပူပြီးတော့သိချမရောက်မှာဆိုလို့ပေါ့နော်အဲ့ဒါလေးကျွန်တော်ချက် recap ပြန်လုပ်ပေးမယ်ပေါ့ဘာလို့ဆိုတော့ဒီဒါနဲ့အောက်ကဟာနေရနည်းနည်းလေးဆက်နေတယ်အဲအကြောင်းကျွန်တော်ဒါလေးကို recap အနေနဲ့ကျွန်တော်ပြန်ပြောကြည့်မယ်YouTube နဲ့ဟုတ်တယ် YouTube ရှိရပဲကျွန်တော်တို့ကြည့်ပါကြည့်okay အဲ့လိုအဆင်ပြေပါရင် We talked about how you want your learning. Okay. ကျွန်တော်တို့ဟိုကကြိုင်ကျွန်တော် YouTube ကကြည့်လိုက်မယ်ပေါ့နော်ဒါမဲ့ YouTube ကဟိုမပါဘူးဟောကျွန်တော်တို့English subtitle အဲ့ subtitle ပြန်လိုက်ကြ subtitle caption option setting လေးကိုနေမှာဒီ setting လေးကိုသွား setting လေးကိုသွား okay ဟုတ်ပြီ subtitle ကိုရွေးမယ်ပြီး English ကိုရွေးမယ်ဟုတ်တယ် okay အဲ့ကျွန်တော်ဘာဖြစ်လဲကျွန်တော် recap တော့နည်းနည်းလေးပြောပြလိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမနေ့ကဘာကြည့်တော့ဒီ human level performance ကိုတိုင်းတဲ့အချိန်မှာဒီ base optimal error နဲ့ဒီ human level performance နဲ့သူကဘာဆက်နေတယ်ပေါ့အဲ့ဒါကိုသူကပြောရတယ်ပေါ့အဲ့မှာသူပြောရတဲ့အချိန်မှာကျွန်တော်ကဒီကိုယ့်ရဲ့ဒီ machine learning model ကသူ train ထားတဲ့ model ကပေါ့နော်ဒါသူကဒါကျွန်တော်တို့ဒီမှာ graph လေးရှိရပေါ့အဲ့မှာ x နဲ့ y ဝင်ပေါ့နော် x ကကျတော့ဒီဟို train နဲ့ကြာချိန်ပေါ့နော်ဒါတော့ accuracy ဘယ်လောက်ကောင်းလဲပေါ့နော်အဲ့တော့ human level ကတော့တခုတော့ရှိပဲလူဆုံးဖြတ်လိုက်လောက်တဲ့ဒီအချိန်တစ်ခုပေါ့ရှိရပါတော့ဒါပေမဲ့ဒီ machine learning model ကအမြဲတမ်းတော့ဒီ human level performance ကိုသူကအမြဲတော့ကြော်ရမယ်ဒါပေမဲ့သူကကြော်လဲအများကြီးသိမကြော်နိုင်ဘူးပေါ့နော်ဒီ percentage ကအဲ့လောက်မကွဲဘူးထား human level ကသူက human မှာ error ကကျွန်တော်တို့0.5 ရှိရဆိုရင်ဟိုကျွန်တော်တို့ဒီ model က 0.3 လောက်ပေါ့နော်ပြောချင်တာကအဲ့လောက်မကွာသွားတော့ပြီးတော့သူကဒီဟိုထက်လက်တက်ဖို့မရှိတော့ဘူးသူကဒီအနည်းငယ်လောက်ပဲသူကaccuracy ပိုကောင်းနိုင်တယ်ပေါ့နော်ဒါပေမဲ့သူဘယ်လောက်ကောင်းအောင်ကျွန်တော်တို့ဒီနောက်ဆုံးဒီဒါဒီပေါ့ဒီ green line လေးကိုbase optimal error လို့ခေါ်တယ်ပေါ့နောက်ဆုံးဘယ်လောက်ပဲဒီ optimal error တော့ကျွန်တော်တို့ဟိုဘယ်တော့မှမကျော်နိုင်အောင်သူဆရာသုံးရဆိုတော့ဒီမှာသူကဒီ surpass ကိုပြောသွားတယ်ပေါ့နော် surpass ကသူကဘာလဲဆိုတော့သူကကျော်သွားတာပေါ့ဗျာဒီ exceed ဖြစ်သွားတယ်လို့ပြောချင်တာသူကလူလည်းတေချာပြောသွားတယ် can never ဒီ surpass ဒီ base optimal error ကိုကျွန်တော်တို့မကျော်နိုင်ဘူးတဲ့ဆိုလိုချင်တာကကျွန်တော်တို့ model ဘယ်လောက်ကြီးပဲကောင်းဘယ်လောက်ကြာပဲ train ဘာ algorithm တွေပဲသုံးကျွန်တော်တို့ဘယ် activation function ပဲသုံးပေါ့နော်သူရဲ့ဒီ model ကဘယ်တော့မှဒီ 100% ကျွန်တော်တို့မရောက်နိုင်ဘူးဆိုလိုချင်တာ 9.99999အဲ့လောက်ထိပဲရောက်နိုင်တယ်ဗျအများနဲ့ဒီပေါ့100အထိမှန်တယ်ဆိုတာသူကမဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီ base optimal error နဲ့ဒီ human level performance နဲ့ဘာကိုဆက်လဲပေါ့နော်အဲ့ဆက်လဲကိုဆရာAndrew ကဒီနေ့ပြမယ်ဗီဒီယိုမှာရှင်းသွားတယ်ပေါ့နော်ဒီဗီဒီယိုမှာကတော့သူကဟိုလုံးဝမကြော်နိုင်ဘူးလို့သူကပြောချင်တယ်ပေါ့ဥပမာဘာလို့မကြော်နိုင်လဲဆိုတော့ဥပမာကျွန်တော်တို့ဒီမှာ scenario လေးရေးထားရပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ user ကပေါ့နော် user ကကျွန်တော်တို့ model ကကြောင်းပုံကို classify လုပ်နိုင်တယ်ဆိုကြပါစို့ပေါ့ကြောင်းပုံ classify လုပ်နိုင်ဆိုရင်သူကကျွန်တော်တို့ပုံတွေကဘယ်လောက်ပဲ training တာပေါ့နော်ဒီ user ထည့်လိုက်တာ user fault ဆိုတာလည်းရှိနိုင်တယ် user ထည့်လိုက်တာကြောင်းပုံကရန် blurry ဖြစ်ပြီးတော့ပေါ့နော်ဒီလူတော်မခွဲရနိုင်တဲ့အခြေအနေမျိုးရှိရပေါ့အဲ့ဒီအချိန်ကျရင်လည်းကိုယ့်ရဲ့ဒီ machine learning model မ train နိုင်ဘူးပေါ့နော်အဲ့လိုမျိုးဒီအခြေအနေကိုသူကဒီ base optimal error လို့ခေါ်တယ်ပေါ့ okay ဒါအကဲပေါ့နော်ကိုကဒီ base ဒီ error ကိုကြော်နေပြီဆိုရင်ပေါ့နော်ဒီကောင်ထက်လည်းကောင်းနေပြီဆိုတော့ဒါကိုက overfitting ဖြစ်နေတယ်လို့ဒါပြောကြမှာ height variance ဖြစ်နေတယ်လို့ပြောချင်တာပေါ့နော် okay ထားပါတော့ကျွန်တော် notes တွေ okay အဲ့တော့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကြည့်ချင်တယ် avoidable bias ဆိုတာလေ okay ဒါလေးက6နံပါတ်ရှိကျွန်တော်တို့ဒါကိုအတူကြည့်အကုန်ကြည့်လိုက်မယ် To do well in the training set. We talked about how you want your learning algorithm to do well in the training set, but sometimes you don't actually want to do too well. And knowing what human level performance is can tell you exactly how well, but not too well, you want your algorithm to do in the training set.
let me show you what I mean. We've used CAT classification a lot, and given a picture, let's say humans have near perfect accuracy. So the human level error is 1%. In that case, if your learning algorithm achieves 8% training error and 10% dev error, then maybe you wanted to do better on the training set. So the fact that there's a huge gap between how well your algorithm does on your training set versus how well humans do shows that your algorithm isn't even fitting the training set well. So in terms of tools to reduce bias or variance, in this case, I would say focus on reducing bias. So you want to do things like train a bigger neural network or run gradient descent longer, just try to do better on the training set. But now let's look at the same training error and dev error and imagine that human level performance was not 1%. So let me just copy this over. But in a different application or maybe on a different data set, let's say that human level error is actually 7.5%. Maybe the images in your data set are so blurry that even humans can't tell whether there's a cat in this picture. This example is maybe slightly contrived because humans are actually very good at looking at pictures and telling if there's a cat in it or not. But for the sake of this example, let's say your data set's images are so blurry or so low resolution that even humans get 7.5% error. In this case, even though your training error and dev error are the same as the earlier example, you see that maybe you're actually doing just fine on the training set. It's doing only a little bit worse than human level performance. And in this second example, you would maybe want to focus on reducing this component, reducing the variance in your learning algorithm. So you might try regularization to try to bring your dev error closer to your training error, for example. So in the earlier courses discussion on bias and variance, we were mainly assuming that there were tasks where Bayes error is nearly zero. So to explain what just happened here, for our CAT classification example, think of human level error as a proxy or as an estimate for Bayes error or for Bayes optimal error. And for computer vision tasks, this is a pretty reasonable proxy because humans are actually very good at computer vision. And so whatever a human can do is maybe not too far from Bayes error. By definition, human level error is worse than Bayes error because nothing can be better than Bayes error, but human level error might not be too far from Bayes error. So the surprising thing we saw here is that depending on what human level error is, or really this is really approximately Bayes error, or so we assume it to be, but depending on what we think is achievable, with the same training error and dev error, in these two cases, we decided to focus on bias reduction tactics or on variance reduction tactics. And what happened is, in the example on the left, 8% training error is really high when you think you could get it down to 1%. And so bias reduction tactics could help you do that. Whereas in the example on the right, if you think that Bayes error is 7.5%, and here we're using human level error as an estimate or as a proxy for Bayes error. But if you think that Bayes error is close to 7.5%, then there's not that much headroom for reducing your training error further down. You don't really want it to be that much better than 7.5% because you could achieve that only by maybe starting to overfit the training set. And instead, there's much more room for improvement in terms of taking this 2% gap and trying to reduce that by using variance reduction techniques such as regularization, or maybe getting more training data. So to give these things a couple names, this is not widely used terminology, but I found this useful terminology and a useful way of thinking about it, which is I'm going to call the difference between Bayes error or approximation of Bayes error and the training error to be the avoidable bias. So what you want is to maybe keep improving your training performance until you get down to Bayes error, but you don't actually want to
do better than Bayes' error. You can't actually do better than Bayes' error unless you're overfitting. And this, the difference between your training error and the depth error, that's a measure still of the variance problem of your algorithm. And the term avoidable bias acknowledges that there's some bias or some minimum level of error that you just cannot get below, which is that if Bayes' error is 7.5%, you don't actually want to get below that level of error. So rather than saying that if your training error is 8%, then the 8% is a measure of bias, in this example, you're saying that the avoidable bias is maybe 0.5%, or 0.5% is a measure of the avoidable bias, whereas 2% is a measure of the variance. And so there's much more room in reducing this 2% than in reducing this 0.5%. Whereas in contrast, in the example on the left, this 7% is a measure of the avoidable bias, whereas 2% is a measure of how much variance you have. And so in this example on the left, there's much more potential in focusing on reducing that avoidable bias. So in this example, understanding human level error, understanding your estimate of Bayes' error already causes you in different scenarios to focus on different tactics, whether bias avoidance tactics or variance avoidance tactics. There's quite a lot more nuance to how you factor in human level performance into how you make decisions in choosing what to focus on. Let's, in the next video, go deeper into our understanding of what human level performance really means. Okay. Totally same here on YouTube. The avoidable bias ကဘာလဲပေါ့နော်ဒီမှာပြောသွားတယ်မဆရာလည်းပြောထားတယ်ပေါ့နော် sometimes that we don't actually want to ကျွန်တော်တို့ဒီပေါ့နော်ဒီကိုယ့်ရဲ့ဒီ training ဒီ accuracy อ่ะပေါ့နော်ဒီ human level ထက်ကျော်နေဒါပေမဲ့ဒီပေါ့ဒီခုနကကျွန်တော်ပြောပါတယ်ဒီ base optimal error ကိုတော့ဒါကျော်လို့မရဘူးပေါ့နော်အကယ်ကျော်နေမယ်ဆိုကျွန်တော်တို့ရဲ့ဒီ variance သုံးဖို့ bias ကိုကျွန်တော်တို့ညှိရတယ်ပေါ့ပြီးတော့ဒီမှာဆိုကျွန်တော်တို့ဒီ scenario ကနှစ်ခုရှိရပေါ့နော်ပထမ scenario ကိုကျွန်တော်တို့ကြည့်ကြည့်လိုက်အောင်အဲ့တော့ကျွန်တော်တို့မှာဒီ human error ဆိုတာရှိရ human error က 1% ပေါ့နော်သူကကြောင်ပေါ်အရန်ဝါနေကိုယ်တော်ခံမှန်းမနိုင်တော့ဘူးလေအဝါရောင်တွေ့တိုင်းကြောင်လဲကျွန်တော်တို့ပြောလို့ရတယ်မဟုတ်ဘူးလေအဲ့တော့ဒီ human error ကကျွန်တော် 1% ရှိရပေါ့ okay ဒီမှာ training error နဲ့ depth error ပြောရဲပေါ့နော်မနေ့ကလည်းကိုသက်ဒီ bias နဲ့ variance ကြောင့်ပြောရတယ်အဲ့တော့ဒီ training error ဆိုတာဒီ high bias ကြောင့်လား high variance ကြောင့်လားကျွန်တော်ဒီနှစ်ခုပေါ့နော်အဲ့ဒါဘယ်အားဘာကြောင့်လဲဆိုတော့တရားလောက် volunteer လုပ်ပေးပါဦးအဲ့ဒါစဉ်းစားနေ volunteer လုပ်တဲ့လူတွေ LS ကနောက်ကိုကြိုင် discount ပေးမယ်ပေါ့နော်9000ပေးကြမလို့ပဲ join မယ်ပေါ့နော် volunteer 5လုပ်တဲ့လူတွေ LS ကတော့စဉ်းစားနေခလေးတွေငါဘယ်လို incentive ပေးရမလဲပေါ့နော် volunteer လုပ်အောင်လို့သူတို့ okay volunteer လုံညာလုပ်တဲ့လူဒီနောက်လာကြရင်9000ပေးကြမလို့ပါgood one right what do you guys think okay အဲ့လိုဆို volunteer လုပ်ပါအောင်တောင်းလိုက်အောင်ဈေးမနဲ့ဝင်မခင်းပါဘူးပေါ့ဒီဒါတွေအရင်ရှင်းပါတယ်ကိုတက်လည်းမနေ့ကပြောသွားပါတယ်တရားလုံးမယ်ရမ်းပါမာရမှန်တာရေးမကြည့်ဘူးပေါ့နော်မားဖြစ်ပါဖြစ်ရမ်းတာရမ်းအဲ့ဒါဆိုရမ်းတာအားပေးတယ်လည်းရမ်းပါပဲလို့ဆိုတော့ကိုစိတ်ရထင်တာပြောလိုက်သေးရမလားဆရာကြီးဘယ်ရောက်နေလဲသူရအောင်လို့ပါပဲတောင်းမြကြနေတယ်အတန်လုံးမယ်ဆရာကြီးနေနေပေါ့နော်ဆရာကြီးရှင်းမယ်တောင်းပြန် share ကြမယ်ကိုယ့်ရဲ့ knowledge တွေပါတယ်ပေါ့နော်ခင်ဗျားတို့နေနေတယ်ဘလန်လေးရေလောက်ကြမယ်ကိုတဲ့ Alex ကိုကြောက်လို့လားမသိဘူးမဖြေကြကိုသက်အတန်လေးနဲ့ချီချိုသားလေးခေါ်ပါအငြင်းမင်းမြတ်မှန်ဟုတ်ပါပြီတရားလုံးမယ်နာမည်တော့မခေါ်ကြဘူးပေါ့နော် volunteer ပြည့်လောက်စမ်းပါဆိုယူနေဖြေပြပါကိုသက်လောက်ပြီ volunteer ခေါ်ပါမယ်ဆိုနေလမ်းကြောက်သွားလို့ပြန်ပြီးတော့ဗာမေးလိုက်တာလည်းမသိလိုက်ဘူးပြန် join နေလို့ရှင်ဟုတ်ဒီတော့ training error နဲ့ depth error ဆိုတာကဘယ်ဟာကဒီ high variance ကြောင့်လဲဘယ်ဟာ high bias ကြောင့်လဲမေးတာခင်ဗျ
training era ကဟိုကြောင့် high barrier ကြောင့်ဖြစ်တယ် sorry dev era ကမှဟို high barrier ကြောင့်ဖြစ်တာလို့ဆိုတယ် ဟုတ်ကဲ့ဟုတ်မှန်ပါတယ်ခင်ဗျာဟုတ် ဗီဒီယိုကြည့်တော့လည်းဟိုမဖြစ်လိုက်ရဘူးနိုင်ပြန်ချိန်နေရတယ်ကြားနေတယ် ဟောဟုတ်အဲ့တော့ကျွန်တော်ဒီ training error နဲ့ဒီ dev error ရှိပါတော့အမှန်မှဒီ training error က 8% နဲ့ dev က 10% လို့ပြောရပါတော့အဲ့မှာဆရာဘာပြောထားလဲဆိုတော့ဒီ avoidable bias ပေါ့နော် avoidable bias ဆိုတော့ဘာမှမဟုတ်ဒီ human error လို့မဟုတ်ဒီ base optimal error ပေါ့နော်ဒီနှစ်ခုကကျင်လဲကျွန်တော်ဒီ graph မှာတွားကြည့်လိုက်ရင်အဲ့လောက်အများကြီးသိမကောက်ဘူးအဲ့တော့ကျွန်တော်ဒါကိုဒီ proxy ယူလို့ရပါတော့ approximation ကျွန်တော်ဒီ estimation အနည်းဆက်ဆုံးလောက်ကျွန်တော်တွားယူလို့ရပါတော့တို့ဒီမှာလဲဒီဆရာက sign လေးရေးထားပေးတယ်အဲ့တော့တို့နှစ်ခုဒီအတူတူလို့ယူဆလို့ရပါတော့အဲ့တော့ဒီ avoidable bias ကဘာကိုပြောရလဲဆိုတော့ဒီ human error နဲ့ဒီ train error နှစ်ခုရဲ့ဒီ difference ပေါ့နော်ခြားနားချက်ပေါ့ဘယ်လောက် percentage กว่าလဲကိုကျွန်တော်တို့ဒီပြောတာပေါ့နော်ဒီ avoidable bias ဆိုတော့ okay အဲ့တော့ဒီ training နဲ့ dev နဲ့ กว่าတဲ့ဟာကျွန်တော်တို့ဒီ variance problem လို့ခေါ်တယ်တဲ့အဲ့တော့ကျွန်တော်တို့ဒီမှာကြည့်မယ်ဆိုဒီမှာသူ့ရဲ့ဒီနှစ်ခုရဲ့ခြားနားခြင်းကကျွန်တော်တို့ဒီ 7% ပေါ့ဒီမှာဆိုရင် 2% ပေါ့အဲ့တော့ကျွန်တော်တို့ဘယ်ဟာကို short မလဲပေါ့နော်ဒီ variance ကိုချိန်ပါလားကျွန်တော်တို့ bias ကိုချိန်ပါလားပေါ့အဲ့တော့ကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီ percentage များတာကိုချိန်နေပေါ့နော်ဘာလို့လဲဆိုတော့ဒီ 7% နဲ့ 2% error မှာဆိုရင်ကျွန်တော်တို့ဒီလူတိုင်းကတော့များတဲ့ဟောပဲချိန်ပါပဲလေအဲ့တော့ကျွန်တော်တို့ဒီဟောချိန်မှုအတွက်ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ကျွန်တော်တို့ဒီ bias ကိုပြောင်းရတယ်ပေါ့နော်ဆိုလိုချင်တာဒီ bias ကိုနှယ်သွားအောင်ဒီနီးလောက်ရတယ်ကျွန်တော်ဒီမှာလည်းကျွန်တော် notes တွေရေးထားပြီးတယ်ဒီ high bias ကဘာမှဖြစ်လဲဆိုတော့ training မှာဖြစ်တယ်ကျွန်တော်တို့နောက်ဒီ terms တွေနဲ့ consider underfitting ဖြစ်နေလို့ခေါ်တယ်အဲ့လိုချိန်ကြရင်ကျွန်တော်ဘာလုပ်ရလဲဆိုတော့ train bigger network ဆိုတာကကျွန်တော်တို့ရဲ့ဒီ model ထဲကိုပေါ့နော်ဒီ hidden layer အများကြီးတွေneural network အများကြီးတွေနဲ့ကျွန်တော် train လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီ gradient descent ပေါ့ဒီ average ဒီပေါ့ကျွန်တော်တို့ model ကြာလေး train လိုက်ပေါ့နော်ကျွန်တော် epoch များနဲ့ပေါ့အဲ့လို train ရတယ်လို့ဆရာပြောရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ bias ကိုကြော်နေတယ်ဆိုရင်ဒီပေါ့ဒီကျွန်တော်ဒါလေးကိုတွားပြီးတော့ clear ရတယ်ပေါ့နော် okay နောက် scenario ကြည့်လိုက်မယ်ဆိုရင် human error ကသူက 7.5% ရှိတယ် train ကတော့8ပဲ dev ကလည်း10အဲ့မှာဆိုကျွန်တော်တို့ခုနတိုင်းခြားနာချက်လေးကြည့်လိုက်အောင်အဲ့ခြားနာချက်ဆိုဒီမှာဆိုဗျာဒီ human ကတော့ 7.5% ဖြစ်နေတာဗျာဒီ train ကတော့ 8% ဆိုတာဒါဟိုဘာမှပြဿနာသိရှိရကိစ္စမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီပေါ့နော်ဒီ result ကိုကြည့်မယ်ဆိုရင်ခြားနာခြင်းဆိုကျွန်တော်ဒါ 0.5 ပဲရှိပေါ့ဒီမှာဆိုရင်ဒါ 2% ရှိပေါ့ဒါဆိုဒီ 2% ကိုကျွန်တော်တို့ဒီချိန်တင်တာပေါ့ကျွန်တော်တို့ဒီ tuning လုပ်တင်တယ်ပေါ့အဲ့တော့ကျွန်တော်တို့ဒီရှားလိုက်တဲ့ဟာကိုဒီ 2% ပေါ့အဲ့တော့ဒီနှစ်ခုကိုကျွန်တော်တို့ကြည့်ရအောင်ပေါ့ဒီအပေါ်ကဒီစားမရှိတော့အဲ့လိုမျိုးကြည့်တဲ့အချိန်မှာကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဒါ variance problem ဖြစ်နေတယ်ပေါ့နော်ဒီ terms နေနဲ့ဆိုအဲ့တော့ variance problem ဖြစ်နေကျွန်တော်ဒီ variance ကိုပွားပြီးချိန်ရတယ်ပေါ့နော်အဲ့တော့ variance ကဘာမှဖြစ်လဲဆိုတော့ high variance ကဒီပေါ့ဒီ depth set ဒါမှမဟုတ်cross validation လို့ခေါ်တယ်ပေါ့နော်ဆရာဒီထဲမှာတော့ဒီ cross validation တော့မသုံးအောင်ဒါပေမဲ့တခြား post တွေမှာလည်းသုံးတယ်ပေါ့ cross validation ပြီးတော့ခေါ်ရခြင်းအတူတူအဲ့ဒါဆိုကျွန်တော်ဒီ overfitting ဖြစ်နေလို့ခေါ်တယ်အဲ့တော့ကျွန်တော်ဘာလုပ်လို့ရလဲဆို regularization တွေသုံးမယ်dropout တွေသုံးမယ်ပြီးနောက်တစ်ခုကပေါ့ဒီ training data ကိုကျွန်တော် data အများကြီးထည့်လိုက်မယ်ပေါ့ကျွန်တော် data set ၃မျိုးရှိရပြအဲ့ဒီမှာဒီ train data တွေကဒီ data ရေအတွက်ကိုကျွန်တော်ညားလိုက်မယ်ပေါ့အဲ့လိုမျိုးဒီ tuning တွေလုပ်ပြရတယ်ပေါ့အဲ့တော့ဒီ ဆိုလိုချင်တာပေါ့ဒီမှာဆိုဒီ avoidable bias ဆိုတာကိုကျွန်တော်ဟိုသိတဲ့နေမှာကို model ကဒီ train နဲ့ depth set ကြီးကိုပဲကျွန်တော်ကြည့်လို့မရဘူးဒီ human level error ကဘယ်လောက် percentage ရှိလဲ base optimal ကဘယ်လောက်ရှိလဲကိုကျွန်တော်တို့ကြည့်ရတယ် okay ဒါokay ဒါကတော့ဒီလောက်ထိပဲเนาะဒီ avoidable bias ဆိုတာကျွန်တော်သိပါပြီအဲ့တော့ဒီ human level performance ကကျွန်တော်ဘယ်လိုသတ်မှတ်မလဲပေါ့เนาะဘယ်ဟာမျိုးဆိုကျွန်တော်တို့ 1% သတ်မှတ်ပြီးဘယ်ဟာမျိုးဆိုဒီ 7.5% ကိုဘယ်လိုသတ်မှတ်မလဲဆိုတော့ဆရာဒီနောက် video မှာဒီ human level performance နဲ့ပတ်သက်ပြီးတော့တခြားလေးပြောသွင်းပါတယ်ဟုတ်ကဲ့ဒီ video တော့ကတော့ဒီလောက်ပဲဟုတ်ကျွန်တော်နားလည်တော့ကတော့ဟုတ်ကျေးဇူးပါ Brian ဒီဟာလေးနဲ့ပတ်သက်ပြီးတော့လေ question လေးတွေမေးကြရှိလားစကားလုံးအသက်လေးပါတယ်လေမောင်လေး Jack တို့ပါတော့မနေ့ကတန်းနဲ့သိမ့်မတက်တာလည်းနည်းချုပ်နေတာလေးရှိလားအဆင်ပြေလားမမိုးရောမှအဆင်ပြေလားဒီဟာနဲ့ပတ်သက်ပြီးတော့လေဒီဆရာပြောရတဲ့ဟာနဲ့ပတ်သက်ပြီးတော့မားလေးစုရောတခြားလူတွေရောနော် question လေးတွေမေးကြရှိလားမေးပါလို့နော် okay
criteria ထပ်မြင်ပါပြီ volunteer လုပ်တဲ့လူနဲ့ question မေးတဲ့လူများများမေးသူများ question answer ဖြေသူများနောက် course ဆို9000ပေးကြမလို့ပါအဲ့တော့ high variance နဲ့ high bias ကိုနည်းနည်းလေးရောနေသေးတယ်ခေါင်းထဲမှာဟုတ်ပြီမုန်းနဲ့ရှိတယ်ပေါ့နော်ဆရာတက်ရှင်းမယ်ပေါ့နော်ဆရာတက်နည်းနည်းပြောပါအောင်ဆရာတက်ကိုတောင်းခေါ်တော့ဆရာတက်အဲ့လေးကိုလေကျွန်တော်စဉ်းစားတာပေါ့ record လေးပါတယ်ကိုကွာကိုလုပ်ပြီးလုပ်ထားလိုက်ပါဆိုတော့ဒီမေးခွန်းကအရင်လူမေးများတဲ့မေးခွန်းလေးပါပြီးတော့ဒီ basic လည်းဖြစ်တော့လေကိုတက်နည်းနည်းကြအဲ့လေးညောင်းနေမယ် record ဒီလေးပါလေကိုအိုင်ပေါ့ဟုတ်ဆိုရင်နော်နည်းနည်း question တောင်းပါလို့မှမို့ကြည့်ဟိုနောက်တစ်ခုကလေဒီမှာဆိုလို့ရှိရင်အောက်ကမင်းကိုမေးထားတာနော်ဟုတ်တယ်ကိုပါပြောဖို့လေပြောလေဒီမှာဆိုမင်းကိုမေးဆိုရတယ်မေးထားလို့ပြီးတော့အကိုတခုပြောတော့ဟိုအဖြစ်မှာဆိုတော့အဖြစ်ဖြစ်နေပါဆိုတော့ရပါပြောပါကိုပြောချက်ချက်ပြောပါဟောဒီမှာလေဒီမှာကိုတော့ avoidable bias ဆိုပြောပါတော့ avoidable ဆိုတာဆိုရှောင်ရှားနိုင်တဲ့ bias ပေါ့တဘောကဘာလဲဆိုတော့ကိုက training error ဆိုတာကို model ရဲ့ error လေအဲ့ဒါတော့ဘာဖြစ်လဲဆိုတော့ကိုရဲ့အဲ့ error ကို optimize ဘယ်လောက်ထိလုပ်နိုင်လဲဆိုတော့အဲ့ BS error အထိလုပ်နိုင်တယ် BS error အထိလုပ်နိုင်မယ်ဆိုတော့သူပြောတယ်နောက်ပြီးတော့ဒုတိယဗီဒီယိုကကိုမကြည့်ရသေးတယ်နော်ဟို human error ကိုဘယ်လောက်ထိထားမလဲဆိုတော့ human error ကိုဘယ်လောက်ထိထားမလဲဘယ်လိုယူမလဲဆိုတာလေဟုတ်တယ်ဟုတ်ပြီအဲ့ဒါဆက်ကြည့်ပြောလို့ရအောင်ဟုတ်ကဲ့အဲ့ဆက်ကြည့်ရအောင်နော်မောင်လေးတွားလိုက်နော် The term human performance is sometimes used casually in research articles. But let me show you how we can define it a bit more precisely, and in particular, use the definition of the phrase human level performance that is most useful for helping you drive progress in your machine learning project. So remember from our last video that one of the uses of this phrase human level error is that it gives us a way of estimating Bayes error. What is the best possible error any function could either now or in the future ever achieve? So bearing that in mind, let's look at a medical image classification example. Let's say that you want to look at a radiology image like this and make a diagnosis classification decision. And suppose that a typical human, untrained human, achieves 3% error on this task. A typical doctor, maybe a typical radiologist doctor, achieves 1% error. An experienced doctor does even better, 0.7% error. And a team of experienced doctors, that is, if you get a team of experienced doctors and them all look at the image and discuss and debate the image together, their consensus opinion achieves 0.5% error. So the question I want to pose to you is, how should you define human level error? Is human level error 3%, 1%, 0.7%, or 0.5%? Feel free to pause this video to think about it if you wish. And to answer that question, I would urge you to bear in mind that one of the most useful ways to think of human error is as a proxy or an estimate for Bayes error. So please feel free to pause this video to think about it for a while if you wish. But here's how I would define human level error, which is if you want a proxy or an estimate for Bayes error, then given that a team of experienced doctors discussing and debating can achieve 0.5% error, we know that Bayes error is less than or equal to 0.5%. So because some system, team of doctors can achieve 0.5% error, so by definition, the theoretically optimal error has got to be 0.5% or lower. We don't know how much better it is. Maybe there's a even larger team of even more experienced doctors could do even better. So maybe it's even a little bit better than 0.5%, but we know the optimal error cannot be higher than 0.5%. So what I would do in this setting is use 0.5% as our estimate for Bayes error. So I would define human level performance as 0.5%. At least if you're hoping to use human level error in the analysis of bias and variance as we saw in the last video. Now, for the purpose of publishing a research paper or for the purpose of deploying a system, maybe there's a different definition of human level error
that you can use, which is so long as you surpass the performance of a typical doctor, that seems like maybe a very useful result to have accomplished, and maybe surpassing a single radiologist, a single doctor's performance might mean the system is good enough to deploy in some context. So maybe the takeaway from this is to be clear about what your purpose is in defining the term human level error. And if it is to show that you can surpass a single human and therefore argue for deploying your system in some context, maybe this is the appropriate definition. But if you go with the proxy for Bayes error, then this is the appropriate definition. To see why this matters, let's look at an error analysis example. Let's say for a medical imaging diagnosis example that your training error is 5% and your depth error is 6%. And in the example from the previous slide, human level performance, and I'm going to think of this as proxy for Bayes error. Depending on whether you define it as a typical doctor's performance, or experienced doctor, or a team of doctors, you would have either 1% or 0.7% or 0.5% for this. And remember also our definitions from the previous video that this gap between Bayes error, or really estimate of Bayes error and training error, I was calling that a measure of the avoidable bias, and this as a measure or an estimate of how much of a variance problem you have in your learning algorithm. So in this first example, whichever of these choices you make, the measure of avoidable bias will be something like 4%. It'll be somewhere between, I guess, 4% if you take that to 4.5% if you use 0.5%, whereas this is 1%. So in this example, I would say it doesn't really matter which of the definitions of human level error you use, whether you use the typical doctor's error or the single experienced doctor's error or the team of experienced doctor's error. Whether this is a 4% or 4.5%, this is clearly bigger than the variance problem. And so in this case, you should focus on bias reduction techniques, such as train a bigger network. Now let's look at a second example. Let's say your training error is 1% and your dev error is 5%. Then again, it doesn't really matter. It seems a bit academic whether the human level performance is 1% or 0.7% or 0.5%, because whichever of these definitions you use, your measure of avoidable bias will be, I guess, somewhere between 0%, if you use that, to 0.5%, right? That's the gap between the human level performance and your training error, whereas this gap is 4%. So this 4% is going to be much bigger than the avoidable bias either way. And so, this suggests you should focus on variance reduction techniques, such as regularization or getting a bigger training set. But where it really matters will be if your training error is 0.7%, so you're doing really well now, and your dev error is 0.8%. In this case, it really matters that you use your estimate for Bayes error as 0.5%. Because in this case, your measure of how much avoidable bias you have is 0.2%, which is twice as big as your measure for your variance, which is just 0.1%. And so this suggests that maybe both the bias and variance are both problems, but maybe the avoidable bias is a bit bigger problem. And in this example, 0.5%, as we discussed on the previous slide, was the best measure of Bayes error, because a team of human doctors could achieve that performance. If you use 0.7 as your proxy for Bayes error, you would have estimated avoidable bias as pretty much 0%. And you might have missed that you actually should try to do better on your training set. So I hope this gives a sense also of why making progress in the machine learning problem gets harder as you approach human level performance. In this example, once you've approached 0.7% error, unless you're very careful about estimating Bayes error, you might not know how far away you are from Bayes error, and therefore how much you should be trying to reduce avoidable bias. In fact, if all you knew was that a single typical doctor achieves 1% error, and it might be very difficult to know if you should be trying to fit your training set even better. And this problem arose only when you're doing very well on your problem already, only when you're doing 0.7%, 0.8%, really close to human level performance.
Whereas indeed, two examples on the left, when you were further away from human level performance, it was easier to tell you should focus on bias or variance. So this is maybe an illustration of why, as you approach human level performance, it's actually harder to tease out the bias and the variance effects, and therefore why progress in your machine learning project just gets harder as you're doing really well. So just to summarize what we've talked about, if you're trying to understand bias and variance, where you have an estimate of human level error, for a task that humans can do quite well, you can use human level error as a proxy or as an approximation for Bayes error. And so the difference between your estimate of Bayes error tells you how much avoidable bias is a problem, how much avoidable bias there is, and the difference between training error and depth error that tells you how much variance is a problem, that's whether your algorithm is able to generalize from the training set to the depth set. And the big difference between our discussion here and what we saw in earlier course was that instead of comparing training error to 0% and just calling that the estimate of the bias, in contrast, in this video, we have a more nuanced analysis in which there is no particular expectation that you should get 0% error, because sometimes Bayes error is non-zero, and sometimes it's just not possible for anything to do better than a certain threshold of error. And so in the earlier course, we're measuring training error and seeing how much bigger training error was than 0, and just using that to try to understand how big our bias is. And that turns out to work just fine for problems where Bayes error is nearly 0%, such as recognizing cats. Humans are near perfect for that, so Bayes error is also near perfect for that. So that actually works okay when Bayes error is nearly 0. But for problems where the data is noisy, like speech recognition or very noisy audio, where it's just impossible sometimes to hear what was said and to get the correct transcription, problems like that, having a better estimate for Bayes error can help you better estimate avoidable bias and variance, and therefore make better decisions on whether to focus on bias reduction tactics or on variance reduction tactics. So to recap, having an estimate of human level performance gives you an estimate of Bayes error, and this allows you to more quickly make decisions as to whether you should focus on trying to reduce the bias or trying to reduce the variance of your algorithm. And these techniques will tend to work well until you surpass human level performance, whereupon you might no longer have a good estimate of Bayes error that still helps you make this decision really clearly. Now, one of the exciting developments in deep learning has been that for more and more tasks, we're actually able to surpass human level performance. In the next video, let's talk more about the process of surpassing human level performance. Right. Oh. ဒီ class ပြင်တော့မင်းသိပြီတယ်နဲ့ Oh,ရတယ်ဘာမှမဖြစ်ဘူး ဘာဖြစ်လို့လဲကိုထောင်းလိုက်ဆုံးရလား ကိုနှစ်ခု reject လုပ်လိုက်တာအဲ့ဒါ issue ကြီးပဲ noise နည်းနည်းဝင်လာလို့ ဆောက်ကြည့်မသိနေအောင်နော်ကလေးရောနာကိုတတ်နာဒီဟုတ်ပြီမှစမယ်နော် Okay အဲ့တော့ကျွန်တော်တို့ဒီ human level performance ဆိုတာဘာလဲပေါ့နော်ဘယ်လိုတိုင်းတာလဲတဲ့သူ့ကိုတိုင်းတာ unit ဆိုတာရှိတာပေါ့ဥပမာဆိုဒီအဲ့ဒါကိုဆရာကဒီ example နဲ့ medical diagnosis example နဲ့ပြရတယ်ပေါ့နော်ကျွန်တော်ဒါကဒီပေါ့လက်ရဲ့ဒီပေါ့ x-ray ရိုက်ထားပေါ့နော်လက်ကျိုးလားဟိုစစ်တဲ့ဟာနဲ့တူပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ပေါ့ဟို human ဒီခံမှန်းတာ3-4မျိုးလောက်ဖြစ်နေပထမတစ်မျိုးကကျွန်တော်တို့ဒီပေါ့ဆေးစာတွေပါ x-ray ကြည့်နေပါမသိဘဲနဲ့ဟိုပေါ့နော်ဒီနားမှာအယိုးလေးကဟိုအက်နေရပုံစံလေးတွေ့လိုက်ဖို့သူကအယိုးအက်နေလို့ပြောလိုက်တာပေါ့ဒါကလည်းမှားရင်မှားမယ်မှန်ရင်လည်းမှန်တယ်အဲ့လိုမျိုးအဲ့ဒါကိုကျွန်တော်တို့က typical human error ဆို3% လောက်ပါနေတယ်မျိုး okay နည်းနည်းတိတတ်တဲ့သူတိတဲ့ဆရာဝန်ပေါ့နော်သူကဘွဲရတော့အများကြီးတော့မရနိုင်ဘူးဒါပေမဲ့ဒီ x-ray တစ်ခုလောက်တော့ဖတ်နိုင်တဲ့ဆရာဝန်လည်းရှိမယ်သူအတွက်ဆိုရင်တော့ဒီ experience ရှိရတော့တဲ့ဆိုင်ကိုသူကတော့1% error လောက်တော့ရှိမယ်ပေါ့တကယ်တမ်းဘွဲရရထားတဲ့ဆရာဝန်ဆိုရင်တော့သူကerror ပိုနည်းလာမယ်ပေါ့ဗျာအဲ့ဒီဘွဲရရထားအောင်မှာပါနော်ဒီဘွဲရရထားတဲ့ဆရာဝန်တွေကို9လောက်စုပြီးတော့ပေါင်းထားမယ်ဆိုရင် error တော်တော်လေးနည်းသွားပြီပေါ့နော်ဒီမှာဆိုကျွန်တော်တို့ရဲ့ human level error ကဘာလဲပေါ့နော်ဘယ်အောင်ယူမလဲပေါ့
ယူဘလောက်ဘယ်ဟာယူလဲဆိုတော့ဒီဆရာပြောရတယ်ပေါ့ဒီအောက်ဆုံးဒီတော့ဖြစ်နိုင်ရင်တော့အနည်းဆုံးဒီ error ကိုယူမယ်လို့ပြောပါဒီမှာဆိုရင်ဒီပေါ့နော်ဒီ base error တော့မဟုတ် human level error ကသူကဒီ optimal ကဒီ 0.5 နဲ့ဒီ less than or equal to less than equal to out ရှိရမယ်လို့သူကဆရာပြောရတယ်ပေါ့အဲ့တော့ကျွန်တော်တို့ရဲ့ဒီ error ကိုဒီအခြေအနေမျိုးမှာဆိုရင်ကျွန်တော်က 0.5 ပေါ့နော်အကယ်၍ကိုကဒီ experience doctor တွေဘာတွေကိုမှဟိုသူ့ရဲ့ဒီ error result လည်းမသိဘူးဒီ typical doctor ဟာပဲသိရဆိုတော့ကျွန်တော်တို့ဒီ 1% error ကိုယူရမယ်ပေါ့ဒီ 3% ကိုယူလို့မရဘူးဆိုလို့ကျွန်တော်က error နည်းတာကိုပဲကျွန်တော်တို့ဒီယူမယ်လို့ပြောပါတယ် okay ဒီမှာဆိုကျွန်တော်တို့ပိုသိတာရပေါ့နော် okay ဒါလည်းခုနပုံစံနဲ့အတူတူပါပဲဒီမှာဆိုကျွန်တော်တို့ human ရှိမယ် training error ဒီ dev error ရှိမယ်အဲ့တော့ human မှာဆိုကျွန်တော်တို့ခုနမျိုးစား3မျိုးပေါ့နော်4မျိုးခုနတော့4မျိုးရှိမယ်ဒီမှာတော့3မျိုးပြထားတယ် okay အဲ့တော့ကျွန်တော်တို့မှာရှင်းကြည့်ရပါမယ်တွက်ကြည့်ရပါပေါ့ avoidable bias နဲ့ဒီ variance ကို avoidable bias ကဒီ human သို့မဟုတ်ဒီ proxy for ဒီ base error ကိုခေါ်တာအဲ့တော့သူနှစ်ခုရဲ့ခြားနာခြင်းကိုကျွန်တော်တွက်ကြည့်လိုက်တော့ဒီလောက်ရတယ်ပေါ့နော်ဒီ dev error မှာလည်းကျွန်တော်ဒီလောက်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ခုနလိုပဲဒီအနည်းဆုံးဒီအများဆုံး percentage ကိုကျွန်တော်တို့ယူရတယ်ယူပြီးတော့အဲ့ဒါနဲ့သက်ဆိုင်တဲ့ဒါဆိုဒီ percentage ကိုကျွန်တော်တို့ယူမယ်ဆိုရင်ဒါ bias ကိုtuning လုပ်ပေးရတယ်ပေါ့ okay နောက်ဒီ scenario မှာဆိုရင်ကျွန်တော်တို့ training error က 1% ပဲရှိတယ် dev က 5% ပဲရှိရပေါ့အဲ့လိုအချိန်မျိုးမှာဆိုရင်တော့ဒီပေါ့နော်ဒီခြားနာခြင်းကကျွန်တော်ရှင်းလိုက်မယ်ဆိုဒီ training error ပေါ်မှာမူတည်နေတာပေါ့သူကနေပဲနှုတ်သွားတယ်ကျွန်တော်တို့ avoidable bias လို့ခြင်းလဲဒီကနေပဲနှုတ်သွားတယ်ဒီ variance ဟာလို့ခြင်းလဲဒီ training ကပဲကျွန်တော်နှုတ်သွားတဲ့အတွက်သူကဒီသူကနေပဲနှုတ်သွားမှာသူအနည်းများပေါ်မူတည်ပြီးကျွန်တော်တို့ဘယ်ဟာပေါ်နှုတ်ရမလဲဆိုတာကလည်းတက်ရောက်တယ်ပေါ့ဒီမှာဆိုရင်ဒီကောင်ကဒီပေါ်ဟာနဲ့တိတ်မကွာတော့ဒီအောက်ကဟာနဲ့ကျတော့ 4% လောက်ကွာတယ်ဆိုတော့ကျွန်တော်တို့ဒီ variance tuning လုပ်ရမယ်လို့ပြောသွားတယ် okay it's not possible to do ကျွန်တော်တို့ဒီ error ပေါ့နော် error ကဒီ 0% error ဆိုတာကျွန်တော်မရှိနိုင်ဘူးလို့ပြောနိုင်တယ်ပြောရတယ်okay ဘယ်လိုမျိုးနေရာမှာကျွန်တော်တို့ဒီ error 0ဖြစ်နေလဲဆိုတော့ဒီကြောင်းဒီ scenario နှစ်ခုရှိရပါတော့ကြောင်းပုံ recognize လုပ်တာနဲ့ကျွန်တော်ဒီ voice ပြောတာကိုကျွန်တော်တို့ဒီ Siri ဘာလိုမျိုးပေါ့ voice ပြောတာကိုဒီ text ကဘာတွေပြောလဲလုပ်တဲ့ scenario နှစ်ခုရှိတယ်အမှဆိုရင်တော့ဒီပေါ်ကြောင်းပုံခံမှန်းတဲ့ဟာဆိုတော့သူက error ကဒီ nearly 0ပေါ့နော် error မရှိဘူးတော့မဟုတ်တော့ nearly 0.001 လောက်ရှိမယ် 0.3003 လောက်လည်းရှိမယ်ပေါ့အဲ့လိုမျိုးဆိုတော့ကျွန်တော်ဒီ nearly ပေါ့နော်ဒီ base error က 0% ဖြစ်နေတယ်ဒါပေမဲ့speech recognition ဆိုတော့ပို့ပြီးတဲ့ရှုပ်ထွေးတယ်ပို့ပြီးတဲ့ခက်တယ်ပေါ့နော်ပြီးတော့ noise တွေပါလာနိုင်တယ်ပေါ့ကိုပြောနေတဲ့ environment က noisy ဖြစ်နေတဲ့ environment လားအမော studio ထဲမှာပြောနေတာလားအဲ့လိုမျိုးပေါ့သက်ဆိုင်တယ်ပေါ့အဲ့လိုမျိုးဆိုရင်တော့ကျွန်တော်ဒီ 0% တော့မရနိုင်ဘူးလို့ဆရာပြောရတယ်ပြီးတော့ဒီနောက်ဒီ human performance ကိုဘာလဲဆိုတော့သူကဒီ estimate of ဒါမှမဟုတ် estimate လို့လည်းခေါ်တယ်ဒါမှမဟုတ်ဒီ proxy လို့လည်းခေါ်ရပါတော့ဒီအနည်းဆက်ဆုံးပေါ့ဒီ human level performance နဲ့တူရပေါ့ဒီ base ကအဲအကြောင်းကျွန်တော်တို့အခုအပေါ်မှာလည်း sign လေးရေးထားတယ်ပေါ့နော်nearly equal ဆိုတဲ့ဒီပေါ့ဒီ sign လေးရေးထားတယ်ပြီးနောက်တစ်ချက်ဘာပြောရလဲဆိုတော့အကယ်၍အဲ့ဒါကိုကျွန်တော်သိမယ်ဆိုရင်ပေါ့နော် allow you to make more quickly make decision to whether you should focus on it ကျွန်တော်တို့ဒီ human level performance အားသိမယ်ဆိုရင်ကိုကဒီ bias ကိုပြင်ရမှာ variance ကိုပြင်ရမှာကျွန်တော်ချက်ချင်းသိနိုင်တဲ့အတွက်ကျွန်တော်တို့ဒီပေါ့ကြာအဲ့လောက်အချိန်အကြာကြီးလည်းမလိုတော့ဘူးဒါပေမဲ့တိုးတော်များလဲဒါက machine learning model ပဲရှိတယ်ပေါ့နောက်ပိုင်းဒီပေါ့ deep learning era မှာဆို deep learning ဆိုတာဒီ machine learning နဲ့ပို့ပြီးမြင် hidden layer ပေါ့အများကြီးရှိတယ် deep neural network တွေနဲ့သွားရတဲ့ပေါ့နော်နောက်ဆုံးကျွန်တော်တို့ဒီ human level performance တို့မဟုတ်ဒီ base ကိုတော့သူကကျော်သွားနိုင်တယ်လို့ပြောတာဆိုလိုချင်တာဒီပေါ့နော်ဒီ error ထက်တောင်ပို့ပြီးနည်းနိုင်တယ်လို့ပြောချင်တာဒီ deep learning မှာဆိုရင်အဲ့တော့အဲ့ဒါကိုကျွန်တော်တို့ဘယ်လိုနီးနဲ့ဒီလုပ်နေပေါ့နော်အဲ့ဒါကိုဆရာနောက်ဗီဒီယိုမှာသူရှင်းပြမယ်လို့ပြောပါတယ်ဒီ suppressing human level performance ဆိုတဲ့ဗီဒီယိုလေးထဲမှာဟုတ်ကျွန်တော်တို့ဒီလောက်ထိနားလည်ထားပါတယ်ဟုတ်ပါပြီကိုတော့ခုနမေးခွန်းမှာဒီမှာဟုတ်ကိုတဲ့ LS plan ကတော့ပေါ့နော်ဒီနေ့ LS ဆိုဒီ suppressing human level 2ကိုသွားမယ်နောက်ဗီဒီယိုနောက်ခုတော့ထပ်သွားဖို့အစီအစဉ်ရှိရပေါ့နော်တခါလေမောင်လေးခုနက YouTube ချက်ပြန်သွားနော်
YouTube မှာလည်းဆိုတာခုန YouTube မှာလည်းကြည့်နေပါတော့သူ playlist ထဲမှာလေအဲ့လဲဆိုဒီနေ့ဘယ်ထိသွားကြမလဲဆိုတော့အဲ့လဲဆိုဒီ7ထိသွားကြမယ်ဒီနေ့သိတာဘယ်လိုဆိုတော့ဒီနေ့ကလည်း week 3 week ပြတ်ချင်လို့လည်းပါတယ်ပေါ့နော်ဒီဟာ2 week ပဲရှိတာဒီနေ့7ထိသွားပွားရင်နောက်နှစ်ဖက်တရက်တယ်နောက်တစ်ပတ်ပေါ့နောက်တစ်ပတ်လည်းဆိုဒီ course ကိုပြီးအောင်လုပ်ချင်တာဆိုတော့လေဆိုတော့ဒီနေ့7ထိသွားမယ်လို့နော်အရင်ကကောင်းမရှုပ်ပါဘူးဒီနေ့ဟာလေးကလေကိုတက်လည်း question မေးကြရှိရဆိုတော့လေကိုတက်မေးနိုင်ပြီနော်အဲ့ဒါကိုတက်ကိုစောင့်နေဆိုလေအဲ့တော့ဟိုညီလေးဟိုခုနဟာလေးတစ်ချက်တော့ပြန်ပြပြီပါအဲ့တော့အခုမင်းမဲ့အမေကBS error ဆိုတာပါလဲပေါ့တယောက်တော့ဖြေပြပါညီမလေးထောခိုင်လေးပြင်ပြတယ်ညီမလေးထောခိုင်လေးဟာဟိုတာညာကလေးရောထောညီမလေးသွားလုံနေဟမ်ကိုကျေးဇူးပါစေBS error ကြတော့ကျွန်တော်တို့တော်တော်ပြောမယ်error တစ်ခုရရွာဒါပေမဲ့အဲ့သူ့ထက်ကိုကျော်လွန်နိုင်တဲ့ error မရှိဘူးကွာဥပမာကြောင်းပုံတစ်ပုံဥပမာလူကိုခတ်မှန်းနိုင်တယ်ကွာerror 0.01ဆိုပဲထားပါတော့ 0.01 ဆိုရင်အဲ့ base error အဲ့လူခတ်မှန်းတဲ့ error ထက်တောင်မှသူကနည်းနိုင်တယ်ကွာသူ့ရဲ့ error ကိုကျော်နိုင်တဲ့ error မရှိဘူးကွာ training error ဆိုလဲအဲ့လိုမျိုးသူ့မကျော်ဘူးကွာသူကနောက်ဆုံး error ပဲကွာသူထက်ကျော်နိုင်တဲ့ error မရှိဘူးခုနကဗီဒီယိုမှာလည်းပြောသွားလို့ကျွန်တော်ထင်တာလေအဲ့ဒီ base error ကိုတဲ့ကျော်နိုင်တဲ့ error အရင်ကလည်းမရှိခဲ့အခုလည်းမရှိဘူးနောက်အနာဂတ်မှာလည်းဟုတ်ကဲ့ကြားတယ်မောင်လေးနော်ကိုတက်တင်နေလားမောင်လေး line နည်းနည်းကွဲနေတယ်ခုနအတန်တိတ်မကြည့်တော့မကြည့်ဘူးတော်တော်လေးတော့ကြားရပါတယ်ကိုတက်အဆင်ပြေလားဒါမှမဟုတ်နောက်တစ်ယောက် answer လုပ်သေးချင်တာနောက်တစ်ယောက် volunteer ပြောချင်တာပို့ပြီးတော့ capacity ဒီနေ့နောက်တစ်ယောက်လောက် volunteer လုပ်ပါအောင်ကေကုတူရဝင်အဆင်ပြေလားမောင်လေးကြက်ရောအဆင်ပြေလားလဲဆိုတော့ random လေး6ခေါ်နေပေါ့နော်တွေ့ရသလားလို့မင်းကလေးနည်းနေသလားလို့မင်းကလေးမက်ချမ်းကြီးတို့ပါလို့ရောလွန်နာတယ်ပြောပါအောင်ညီမရင်ထူးလို့ပါလုံးဝငြိမ်နေကြရနော်မအောင်ပါတော့နော်လုံစမ်းပါယောက်ျားလေးတွေပဲ strong ဖြစ်တာတော့မလုပ်ပါနဲ့နော်မင်းကလေးသိခါကြတယ်ပေါ့နော်တရားလောက်လုပ်ပြလိုက်โอเคဘယ်သူဝင်ဖြေမလဲတရားလောက်လုပ်ပါအောင်ညီမရင်ထူးရေခေါ်ပါပြီနေကောင်းလားညီမโอเคအဲ့ဒါကြည့်နော်ကြည့်ပါစို့နေကောင်းလဲဆိုကြည့်တိုင်းနေလေခုနကတော့တက် question အောင်ဟုတ်ကဲ့ဘာလဲဆိုတာကြာလေတွားကြဒီကိုလိုချင်တဲ့ဟာထဲကနည်းနေရမျိုးအဲ့လိုပုံစံမျိုးပေါ့နော်။ဒါဆိုဒီရလာတဲ့ဒီ prediction တွေကိုပြီးတော့ဒီရ prediction ရော regression မြင်ကြောင်းတစ်ကြောင်းနဲ့ဖြတ်လိုက်တယ်ပေါ့နော်။ဖြတ်ပြီးတော့ခါကျတော့သူကပြီးတော့ဘယ်လိုပြောရမလဲဒီဟာတွေကဘယ်လိုပြောရမလဲလိုနေရပေါ့နော်ဒီဘယ်လိုပြောညီမလည်းအင်္ဂလိပ်လိုပြောရတယ်တဲ့မရှိလဲတုံမိုင်းသီလားအင်္ဂလိပ်လိုပြောလို့ရတယ်ဘယ်လိုပြမလဲမသိညီမလို့ဒါပေမဲ့ကိုတက် question ကပါတယ်ကိုတက်ပြန် repeat လုပ်ပါအောင်ညီမလေးသိချာရေးစဉ်းစားမိအောင်လေကိုတက် question က base error ပါလဲဆိုတဲ့ question ဟုတ်တယ် base error ဆိုတာပါလဲညီမလေး base error ဆိုတာပါလဲဆိုတဲ့ question ကလေခုန bias error နဲ့ base error ကဘယ်လိုနား bias error လားbias error ကြောင့်သူကကြောင့်ဒီအဲ့ဒါ bias လို့ပြောရမှာ BAYES BAYES လားဆက်ဟုတ်တယ်ဆရာဖို့ပေါ့ညီမ bias ဟုတ်တယ်အဲ့ဒါ bias bias error ကြတော့သူကဒီပေါ့ဒီ human ကိုဒီ human ကိုဒီ computer ကိုသူတို့မှာအနည်းဆုံးရှိနိုင်တဲ့ဒီ optimal errors လို့သဘောမျိုးပေါ့နော်သူတို့ဒီနှစ်ခုလုံးကအနည်းဆုံးရှိနိုင်တဲ့ error ဒီ human ပဲဖြစ်ဖြစ်ဒီပဲဖြစ်ဖြစ်ပေါ့ဒီ machine ပဲဖြစ်ဖြစ်ဒီအနည်းဆုံးရှိနိုင်တဲ့အဲ့လို error ဟာမျိုးအဲ့လိုမျိုးကိုဆိုတာအဲ့တော့အခုနောက်ဆက်ဘေးကိုမေးချင်တာလေတကယ် training error က0.1ရှိတယ်
ကိုတို့ BS က 0.5 ရှိရဆိုလို့ရှိရင်အဲ့ဒါဘာဖြစ်တာလဲဘာဖြစ်တယ်လို့ထင်တယ်ဆန်ဘာဖြစ်ပါလဲအဲ့ဒါဆို training error က 0.1 เนาะဟိုပြီးတော့ 0.1 ပဲရှင်းမယ်ဒါနဲ့ကိုတို့ BS လို့ပြောရတဲ့ error က 0.5 ပေါ့နော်ဟို 0.5 ပေါ့အဲ့ဒါဆိုလို့ရှိရင်အဲ့ဒါဘာဖြစ်တဲ့အနေထားဘယ်လိုဖြစ်မှာလဲအဲ့ဒါကြတော့ဒီဟိုဒီ human ပြောမလို့ virus error နဲ့ training error ကြားကွာခြားတဲ့ဒီ avoidable virus ပေါ့အဲ့ဒါခုနအကုန်မေးတဲ့ကုစာမှာ BS ကကြီးနေရနော် training ကနေနေရနော် training က 0.1 ပဲရှိတယ် BS က 0.5 ရှိတယ်အေး BS က 0.5 ရှိတယ်အဲ့လိုဆိုလို့ရှိရင်အဲ့ဒါဘာဖြစ်လဲဆိုအဲ့ဒီနေတာလက်ခံလို့မရဘူးဆိုတော့ကိုတို့ကနောက်တစ်ခုကိုမေးခွန်းတစ်ခုမေးမှာက proxy လို့ပြောရတယ်အဲ့ဒါဘာကိုပြောချင်တာပြော proxy ဆိုတာဘာလို့ပြောတာproxy ကကြာဒီသူကvirus error နဲ့approximate ဒီအနည်းဆက်ဆုံးအနည်းဆက်ဆုံးဟာလဲအနည်းဆက်ဆုံးတူတဲ့ဟာပေါ့ဒီ human error ကဒီ virus error နဲ့ approximate ဒီချက်တယ်ဆိုတဲ့သဘောမျိုးအဲ့လိုမျိုးဟုတ်တယ်အဲ့တော့အကိုပြန်ပြီးအနှစ်ချုပ်မယ်ဆိုလို့ရှိရင် BS error ဆိုတာညီမတို့တခါနားလည်ထားတဲ့အတိုင်းပဲဒီ optimal အကောင်းဆုံးသောအနည်းဆုံးသောအဖြစ်နိုင်ဆုံးသော error ဖြစ်တယ်ဒါပေမဲ့အကိုတို့ဟိုဟာတွေကဘယ်လိုသိနိုင်မလဲလူတွေကဘယ်လိုသိနိုင်မလဲဆိုတော့ရှင်းတယ်ကိုရိုရှိမှရှိအကောင်းဆုံးဟို model ဟိုသတ္တဝါပါတယ်ဆိုတော့လူပဲလူက highest intelligence ကိုအဲ့တော့လူကိုစစ်ကြည့်တယ်လူမှာရှိတဲ့ error ဒီ BS error ဆိုပြီးတော့ယူဆလိုက်တယ်ဒါပေမဲ့လူကလည်းတစ်ခါကြောက်ရှင်မကောင်းတဲ့အနေအထားရှိတယ်ဟိုမှာ structure data ဆိုရင်ဟိုမှာ model ကပိုကောင်းပြီးတော့ဒီ unstructure တို့ခုန noise တို့ကြောင်ပုံဖမ်းတာအဲ့ဒါလူကပိုပြန်ကောင်းတယ်အဲ့ဒါမှခုနကဟို BS error မှာက 0.5 ဖြစ်ပြီးတော့တဲ့ training error မှာ 0.1 ဖြစ်နေလို့ရှိရင်အဲ့ဒီဥစ္စာအကိုရဲ့ BS error ဘာဖြစ်နေဆိုမှားနေတယ်အကိုတို့ယူထားတဲ့ BS error တခုခုဖြစ်နေတော့မမှန်သေးဘူးလို့ပြောချင်တာအဲ့တော့ तू ကသိကြတာက 0.1 ထက်နေရအောင်ပဲ training error ဒီအလုံးစုံရှိနိုင်ရင် तू ဘယ်ထိပဲရှိနိုင်မယ်ဆိုတော့ BS error ဒီပဲရှိနိုင်တယ်ဒါနဲ့ BS error ကို၌ကသူ့ထက်ကြီးနေတာဖြစ်တဲ့အတွက်အကိုတို့သတ်မှတ်ထားတဲ့ BS error ကvariant မဟုတ်ညီတယ်ဟိုက BAYS ဆိုပြလေအဲ BS error ကြီးနေလို့ရှိရင်အဲ့ဒီဥစ္စာကိုတို့သတ်မှတ်ထားတာမှားနေတယ်နောက်ပြီးတော့ avoidable ဘာဖြစ်တော့ bias ဆိုပြီးပြောပါရော avoidable BIAS เนาะဟိုကကြတော့ avoidable bias ဆိုတော့ avoidable ဆိုတာဒီပြရှောင်ရှားနိုင်တော့ error ပေါ့ရှောင်ရှားနိုင်တော့ error ဆိုတာအခုကသူကဘာလဲဆိုတော့ခုနက BS error နဲ့ training error different ကို avoidable bias error လို့ခေါ်တယ်လို့ပြောရတယ်အဲ့တော့ဟိုလေးတွေကိုခြားရေးတာပေါ့နော်ဟိုမျက်စိလဲမှာဆိုတော့ avoidable bias equal to ဘာဖြစ်လဲ BS error no training error အဲ့တော့အခုတို့တွေ့နေတဲ့ avoidable bias တွေရှောင်ရှားမှာဖြစ်တဲ့အဲ့ error ဖျောက်ပြရမှာတဘောကအခုတို့ရဲ့ training error ဒီဘယ်ထိသွားခြင်းလဲဆိုတော့ BS error ကြီးသွားခြင်းလဲဆိုတော့အဲ့တော့မရနိုင်ဘူးလားဆိုတော့ရနိုင်တယ် real life မှာကိုကရနိုင်တယ်ဟိုဆရာပြီးခဲ့တဲ့ human level performance မှာဆွဲပြတဲ့ accuracy နဲ့ဒီဘက်ဟို cap မှာပဲဖြစ်ဖြစ်နောက်ပြီးတော့neural network ရဲ့သဘောတော့ဟောပဲကြည့် neural network ကဘာလာတောင်းလဲကြိုက်တဲ့ဥစ္စာလား training မှာအကောင်းဆုံးသူဖမ်းနိုင်တာဖြစ်တဲ့အတွက်အခုတို့က avoidable bias ကိုဟိုဖြတ်လို့ရတယ်သဘောကအခုတို့ရဲ့ training error ကို bias error အမုန်းညင်အဲ့ဒါ BAYS variant sorry မှန်တယ် sorry အောက်ကတော့ကြည့်လိုက်အဲ့တော့ BS တွေကနေပြီးတော့ training error ကိုနှုတ်တာနော် avoidable bias equal to BS အနှုတ် training error training error we have training တော့ရပါ training error အဲ့တော့ကိုက training error ကိုဘယ်ထိဟိုဟာထိလောက်ရမလဲဆိုတော့ BS error တီကိုဟို short ချနိုင်ဖို့လိုတယ်အားကြောင့်မလို့သူက avoidable တခွာအဲ့ error တီကိုကရှောင်ရှားလို့ရရမယ် error ရှောင်ရှားတဲ့ error အဲ့တော့ပြဿနာဘာလဲဆိုတော့ဒီမှာဆိုလို့ရှိရင်ခုနကလူဆရာဝန်အတွေ့အကြုံမရှိတဲ့လူနောက်ပြီးတော့ experience doctor နောက်ပြီးတော့ဆရာဝန် team ဆိုလို့ရှိရင်အကောင်းဆုံးက point ပဲဆရာဝန်တွေဆိုတော့သူဟိုအချင်းချင်းညှိနှိုင်းပြီးတော့နောက်ဆုံး error ကိုအတက်နိုင်ဆုံးရှော့ကြတာတဘောကဘာလဲဆိုတော့လူသားတွေပါအကောင်းဆုံးသော error ဒီမှာဆိုရင် point 5ဆိုလို့ရှိရင်သိကြတယ် BS error အဲ့နာဝင်းနေရှိတယ်ဟောအဲ့ဒါမှပဲကိုလို training ကဟိ
ကန်ကောင်းပြီးတော့ချက်ကန်းဆိုင်အောင်တိုးပြီးအဲ့တဲ့နဲဆိုလို့ရှိရင်ဒီဆရာဝန်ကတိတ်တော့မဟုတ်သေးဘူးတခြားဆရာဝန်ရှိတယ်ဘာဖြစ်လို့လဲဆိုတော့ကိုတို့ရဲ့ model ကတော့ 0.5 တဲ့နဲတယ်ဆိုရင် real life မှာဒီထက်ပိုကောင်းတဲ့ team အဖွဲ့ရှိအောင်ပဲ team of experience doctor ကတိတ်မမှန်သေးဘူးသဘောအဲ့ဆိုလို့ရှိရင်ကိုတော့ BS ဆရာတဲ့ပြန်ပြီးတော့စဉ်းစားဖို့လိုတယ်သဘောတော်ပါနည်းတော့နည်းနည်းအဲ့ဒါရှာဖို့ခက်နေရပါတော့အဲ့တော့ဒီလေးနောက်ဆုံးဟာဆိုလို့ရှိရင်မှတ်ချက်ထဲမှာဗာရေးထားတယ်ဆိုတော့အကယ်ကိုတို့က BS အဲ့ဒါမှန်ကန်သိပြီပေါ့နော်ဟုတ်ပြီလောကမှာအမြင့်ဆုံးခုံနိုင်လူတယောက်အမြင့်ဆုံးခုံနိုင်တယ်ဘယ်လောက်ရှိမလို့မျက်နှာချက်တွေပဲရှိပါပေါ့အဲ့အတိုင်းပဲအခုက BS error ဆိုတဲ့ဟာထိပဲကိုတို့ကသွားလို့ရမယ် BS error ကတိတိကျကျသိပြီဆိုရင်အခုတို့ကကျူးနေထိုင်လို့ရပြီကိုတို့က training ကို BS သွားအဲ့ဆိုလို့ရှိရင် bias error ပျောက်သွားပြီပြီးလို့ရှိရင်ဟိုဘက်ချမ်းဖြစ်တဲ့ training နဲ့deviation development test တွေဟာဖြစ်တဲ့ BS error ကိုတို့အာရုံစိုက်ပြီး short ချလို့ရတယ်အကယ်၍ကိုတို့က BS error ကိုမှန်ကန်ကိုကအတန်းပြသွားပြီနော်ဆရာနားထောင်ကောင်းတဲ့အချိန်မှာသူကပျောက်သွားတယ်လို့အဲ့ဒါဆိုတိတ်ချလေးနားထောင်နေရပါဘောနော်မျိုးငယ်အတန်လေးကတိုးသွားတယ်ပေါ့နော်မလေးအဲ့ဒါဆိုနောက်တစ်ခုကြည့်အောင်ဟုတ်Coursera ပြန်ကြည့်လို့ရပြီ Alex ဒီရပဲကြည့်မလား YouTube ပဲကြည့်လိုက်ပါ YouTube ပဲကြည့်လိုက်ပို့အဆင်ပြေသလားလို့ Long teams often Long teams often find it exciting to surpass human-level performance on a specific recognition or classification task. Let's talk over some of the things you see if you're trying to accomplish this yourself. We've discussed before how machine learning progress gets harder as you approach or even surpass human-level performance. Let's talk over one more example of why that's the case. Let's say you have a problem where a team of humans discussing and debating achieves 0.5% error, a single human 1% error, and you have an algorithm with 0.6% training error and 0.8% depth error. So in this case, what is the avoidable bias? So this one is relatively easier to answer. 0.5% is your estimate of Bayes error. So your avoidable bias, you're not going to use this 1% number as reference. You can use this difference. So maybe you estimate your avoidable bias as at least 0.1% and your variance as 0.2%. So there's maybe more to do to reduce your variance than your avoidable bias, perhaps. But now let's take a harder example. Let's say team of humans and single human performance, the same as before, but your algorithm gets 0.3% training error and 0.4% depth error. Now, what is the avoidable bias? It's now actually much harder to answer that. Is the fact that your training error 0.3%, does this mean you've overfitted by 0.2%? Or is Bayes error actually 0.1%? Or maybe is Bayes error 0.2%? Or maybe Bayes error is 0.3%? You don't really know. But based on the information given in this example, is actually you actually don't have enough information to tell if you should focus on reducing bias or reducing variance in your algorithm. So that slows down the efficiency of which you should make progress. Moreover, if your error is already better than even a team of humans looking at and discussing and debating the right label for an example, then it's just also harder to rely on human intuition to tell your algorithm what are ways that your algorithm could still improve the performance. So in this example, once you've surpassed this 0.5% threshold, your options, your ways of making progress on the machine learning problem are just less clear. Doesn't mean you can't make progress. You can always, you might still be able to make significant progress, but some of the tools you have for pointing you in a clear direction just don't work as well. Now, there are many problems where machine learning significantly surpasses human level performance. For example, I think
online advertising, estimating how likely someone is to click on an ad. Probably learning algorithms do that much better today than any human could. Or making product recommendations, recommending movies or books to you. I think that websites today can do that much better than maybe even your closest friends can. Or logistics, predicting how long it'll take you to drive from A to B, or predicting how long it'll take a delivery vehicle to drive from A to B, or trying to predict whether someone will repay a loan and therefore whether or not you should approve a loan offer. All of these are problems where I think today machine learning far surpasses a single human's performance. Notice something about these 4 examples. All 4 of these examples are actually learning from structured data, where you might have a database of what ads users have clicked on, database of products you bought before, database of how long it takes to get from A to B, database of previous loan applications and their outcomes. And these are not natural perception problems. So these are not computer vision or speech recognition or natural language processing tasks. Right? Humans tend to be very good at natural perception tasks. So it is possible, but it's just a bit harder for computers to surpass human level performance on natural perception tasks. And finally, all of these are problems where there are teams that have access to huge amounts of data. So for example, the best systems for all 4 of these applications have probably looked at far more data of that application than any human could possibly look at. And so that's also made it maybe relatively easy for a computer to surpass human level performance. Now, the fact that there's so much data a computer could examine so they can better find statistical patterns than even a human might. Other than these problems, today there are speech recognition systems that can surpass human level performance. And there are also some computer vision, some image recognition tasks where computers have surpassed human level performance. But because humans are very good at these natural perception tasks, I think it was harder for computers to get there. And then there are some medical tasks, for example, reading ECGs or diagnosing skin cancer or certain narrow radiology tasks where computers are getting really good and maybe surpassing a single human level's performance. And I guess one of the exciting things about recent advances in deep learning is that even for these tasks, we can now surpass human level performance in some cases. But it has been a bit harder because humans tend to be very good at these sort of natural perception tasks. So surpassing human level performance is often not easy, but given enough data, there have been lots of deep learning systems that surpass human level performance on a single supervised learning problem. So if it makes sense for an application you're working on, I hope that maybe someday you manage to get your deep learning system to also surpass human level performance. You've heard about authorization, Okay ပါမောင်ဒီဟာနဲ့ပတ်သက်တော့မထုတ်တာဟုတ် yeah no worries screenshot ရတယ်မနော်ရတယ်အဓိကပေါ့နော်ဒီမှာဆိုရင်ခုနကိုတက်လည်းနည်းနည်းရကြက်သွားလို့နော်နည်းနည်းတူတွဲဟာလေးဆိုတော့နည်းနည်းကြည့်ခိုင်းလိုက်တဲ့ပုံစံမျိုးပါထွေထူးတော့မဟုတ်ဒီဟာလေးကခုနကိုတက်ကြံရှင်းမဲ့ဟာနဲ့ဆိုင်နေပေါ့နော်ထွေထူးတော့ဘာမှတော့မဟုတ်အဓိကဘယ် application တွေကတော့ပို့ပြီးတော့ human level support ဖြစ်နေပြီလေပေါ့နော်ဒီဟာလေးသိတဲ့အတိုင်းပေါ့ဒီမှာဆိုရင်အဓိကစကားလုံးလေးဖြစ်တဲ့ဒီ structured data တို့ဘာလို့ကဒါမှမဟုတ်ညီမလေးသိရောသိတဲ့စကားလုံးလေးပေါ့နော်သိတဲ့သိနေတော့မှလည်းစုံကြည့်တယ်ပေါ့နော်မသိသေးရင်လည်းဆိုပြန်ပြီးဆွေးနွေးကြပါမယ်လို့နော်ဒီစကားလုံးစကားလုံးလေးလေနောက်တစ်ခုကဒီမှာဆိုရင်ခုနကကိုတက်ပြောတဲ့ဟာကလည်းစာကိုတက် plot ပြန်ပေးပါတယ်လို့ sorry ပါလို့ခုနကိုတက် disturb လုပ်လိုက်ပြီဖြစ်သွားတယ်ကိုတက်အရင်တိုးနေတယ်ကိုတက်သိလား internet ကြာသွားလို့အေးရတယ် internet ကြာသွားတော့ပြန်ပြောလို့ရပြီနော်ကိုတက်သိလားခုနကိုတက်ပြောတဲ့ဟာလေးလေဟုတ်ဘယ်နာထိကြားလိုက်တယ်မသိအဲ့လိုမျိုးလူရဲ့လို့ခုံလိုက်တာသိတယ်မလားလုံးဝခေါမိုးထိပဲခုံလို့ရတယ်ဆိုတာမသိအဲ့ထိတော့ကြားလိုက်တယ်အဲ့တော့လူတွေရဲ့limit ကလည်းရှိရပါလေဘာဆက်ပြုံးလို့အဲ့လိုပြောလိုက်တာလည်းမဟုတ်ပါဘူးခဏကျွန်တော်ရဲ့ notes ကိုရောက်သွားပြီကျွန်တော် notes ရဲ့ဟာကိုပြောနေရတယ်အဲ့တော့အခုတော့အကူတို့က
အလုံးစုံဘယ်လောက်ထိလုံနိုင်မလဲဆိုတာကိုမသိသေးပဲနဲ့သွားပြီးတော့ချိန်မယ်ဆိုရင် deviation test ကိုသွားပြီးတော့ချိန်နေမလားဒါမှမဟုတ် training set ကိုပဲသွားပြီးတော့ error ကိုပြင်ရမှာလား deviation error ကို variant error ပြင်ရမှာလား bias error ကိုပြင်ရမှာလားဆိုတော့ကိုယ်ပဲမသိရတဲ့အတွက်ကိုယ်ရဲ့ training process တွေကနှေးသွားစေတယ်လို့ပြောရတယ်အဲ့တော့ကိုကတကယ် BS error ပါတော့အလုံးစုံမင်းတို့ဘယ်လောက်ထိရမယ်ဘယ်လောက်ထိ error တွေ short လို့ရမယ်ဆိုတော့သိပြီဆိုရင်ကိုယ်အဲ့ပိုင်း iron side လိုက်လို့ရတယ်ပထမဆုံးဘာဖြစ်လဲဆိုတော့ avoidable bias ကိုခြေဖြတ်ပြီးတော့မှအခုဒီဘက်မှာရှိတဲ့ variant error ကိုတက်လိုက်ပြီးတော့ခြေဖြတ်ပါတော့အဲ့လိုမျိုးလုပ်လို့ရတယ်ပြောပါတော့ညီတို့ညီမတို့ကြည့်ပြီးသွားတဲ့ဟာဆိုလို့ရှိရင်အဖြေကပေါ်နေပါဆရာပြောနေတာဒီမှာဆိုလို့ရှိရင်အဲ့တိုင်းပဲလူတွေကဟို natural perception ဆိုတဲ့ဒီအမြင်နဲ့ဆိုင်တဲ့ဟာဆိုအရင်အားတာရပါတော့ structure data မှာလုံးဝအားတာရတဲ့ structure data ဆိုရင်အယူရှင်းဆုံးပဲကြည့်ကွာစင်းစရာမြင်လူတွေလိုမျိုးပါဖြစ်နှာခေါင်းရှုံတယ်ရှုပ်တယ်ပါကြီးရတယ်ဒါနဲ့ကစားမျိုးကျတော့ PC တို့ CPU တို့အရာကျ AAC တွေတော်တယ်ဒါနဲ့သူကကျတော့ unstructured ဆိုတော့ခုနက noise တို့ voice တို့နောက်ပြီးတော့ဟိုအမြင်ဓာတ်ပုံတို့အဲ့လိုကျတော့ unstructured တွေအဲ့လိုမျိုး data ကျရင်တော့လူကတာတယ်ဒါပေမဲ့ခုန structured data တို့စင်းစရာတို့ဟိုကဏ္ဍနေနဲ့တွက်တဲ့ဟာတို့အဲ့လိုမျိုးဆိုလို့ရှိရင်တော့ဟိုလူကဆက်ကတာတယ်ဒါဆိုအဲ့လိုကိစ္စတွေမှာဆိုလို့ရှိရင်စာပဲဖြစ်နိုင်တယ်လူရဲ့ performance ကိုကြော်သွားနိုင်တယ်တဲ့ဒါပေမဲ့ဟိုဘက်မှာ perception လို့အမြင်နဲ့ဆိုင်တဲ့ဟာဆိုမှတော့ကြော်ဖို့ခက်ခဲတယ်တဲ့ဒါနဲ့နောက်ပိုင်းကျတော့မင်းတို့ကြော်ဖို့စီမံခန့်ခွဲနားနိုင်နေမယ်လို့မျှော်နေပါတယ်ဆိုဆရာအားပေးပါပါနော်ဒီစကားအဖေစကားတော့အများကြီးပြောတယ်ပေါ့နော်။ Okay အဲ့ဒါဆိုနောက်ဗီဒီယိုတစ်ခုထပ်ကြည့်အောင်နော်။ဒီဟာနောက်ဗီဒီယိုတစ်ခုပြောရရင်ဆိုဒီ V1B ပေါ့နော်။နောက်ဗီဒီယိုတစ်ခုကြည့်မယ် final video for this week ဟုတ်တယ်နာမည်ပေါ့တော့ improve ပြင်နောက်တစ်ခုကဆိုဒီဟာလေးပြီးသွားရင်လည်းဆိုတာ quiz 1ကိုဖြေလို့ရပြီပေါ့နော်လို့ဆိုတော့မနက်ဖြန်လည်းဆို quiz ကိုမဖြေတူမဖြေခိုင်းနေပါဘူးနော်မနက်ဖြန် quiz ကိုတူမဖြေခင်ပေါ့နော်ဒီဟာလေးပြအောင်ကြည့်မယ်မောင်လေးညီမလေးတို့ကလည်း quiz ကို try ကြည့်ပေါ့နော်try ကြည့်ရဆိုပေမဲ့လည်းတချို့ LS မှာဖြေနိုင်တော့ရှိတယ်ပေါ့နော် LS အဓိက try ကြည့်လိုက်ပေါ့ကိုနည်းနည်းကောင်းစားကြည့်ပေါ့နော်ဘယ်လိုဆိုလာမလဲ submit တော့လုပ်လို့မရတော့ဘူးလေဆို financial aid ကချက်တာနည်းနည်းနောက်ကြတော့လေအဲ့လိုဆိုတော့ဒါပေမဲ့အနည်းဆုံးတော့ကိုဖြေလို့ရမင်းတို့ကကြည်ဖြေလို့တော့ရတယ်ပေါ့နော် submit တော့ဘိုင်းတယ်ဝေးညီမဟိုဟာရှင်းတဲ့ဘက်ကိုဒါအပြတ်ဖြစ်မှာလားနောက်ဘက်ကိုမနက်ဖြန်တရက်ကျန်တယ်လေမနက်ဖြန်တရက်ရဲ့ဒီဘက်ခါနေနောက်ဘက်အပြတ်ရှိတယ်အဲ့ဆိုရှင်လေဟို CNN course ပို့သွားမဲ့လူကကြိုပြီးတော့ FA လျှောက်ထားပါဟုတ်တယ် CNN course ကိုလည်းကြိုပြီးတော့ဆောက်လျှောက်ထားကြပါလို့နော်မောင်လေးညီမလေးနော်အဓိကလည်းအခုလိုဒီ V1 မှာအခုဒီခုနဒီဗီဒီယိုလေးပြင်ပြီးပေါ့နော်ပြောချင်တာဒီ V1 ဒီဗီဒီယိုလေးပြင်ရလဲဆိုအားလုံးပြီးပြီ V1 မှာလေအခုလို့အဲ့လဲဆိုဒီနောက်ဆုံးဗီဒီယိုတစ်ခုပဲကျွန်တော်တယ်ပေါ့နော်ဒီ improving your model performance 4 minute ပဲအဲ့ဒါလေးပြီးသွားရင်လဲဆိုပြီးပေါ့နော်လို့ဆိုတော့ငါတို့ညီမ reading ကဖတ်ချင်ဖတ်ပေါ့နော် compulsory တော့မဟုတ်ကွာစိတ်ဝင်စားရဆိုဖတ်ကြည့်ပေါ့နော်အားပေးတယ်ဖတ်ပါလို့နော်နည်းနည်းကောင်းစားကြည့်ပါလို့ဒီအောက်က hero landing ဆိုတာပို့ပြီးတော့နော်ဘယ်လိုဖြစ်တယ်ဗာဖြစ်တယ်နည်းနည်းပြောတဲ့ပုံစံမျိုးပါပဲစိတ်ဝင်စားရင်ကြည့်ကြပါလို့ဒါ compulsory တော့မဟုတ်ဘူးနော်မဖြစ်မနေကြည့်ရမယ့်ဟာမျိုးတော့မဟုတ်ဘူးဒါပေမဲ့အဲ့ဒါကြည့်ဖို့တော့အားပေးတယ်ဘာဖြစ်လို့ဆိုတော့ဒီဟာလေးတွေကလည်းကို motivated ရစေတယ်ပေါ့နော်လေပုံစံမျိုးပြီးရင်အောက်မှာ quiz ဆိုတာရှိတယ်ပေါ့နော် grade ကိုသွားလိုက် quiz ကိုမပေါ်ဘူးပေါ့quiz ဆိုမှလည်းဖြေပြီးရတယ်နော်quiz မှာသူက quiz ကိုမှလည်း try ကြည့်ပေါ့နော် reading လို့ကြည့်မယ် quiz ကို try ကြည့်မယ်try ကြည့်ပေါ့နော်ရမ်းကြည့်ပေါ့ဖြစ်တယ်မမအရေးမကြီးဘူးပေါ့နော်တိုင်းရမ်းကြည့်ပါရမ်းကြည့်ပြီးကိုအုံတော်နဲ့ကိုနည်းနည်းစားကြည့်ပါပြီးတော့မနေ့ကလည်းဆို discuss လုပ်ကြမယ်ပေါ့နော် quiz လေးနဲ့ပတ်သက်တာကိုလေအဲ့လိုဆိုတော့မနေ့ကစားလုပ်မယ်ပြီးသွားရင်နည်းနည်းတော့ကြာမယ်နော် Friday ဖြစ်တဲ့အတွက်နည်းနည်းတော့အချိန်များယူမယ်ပေါ့နော်အဲ့လိုဆိုအရင်ဆုံးစာရေးလုပ်ကြမယ်ပြီးတော့မှ recording off ပြီးတော့အဲ့ဒါလေ TGIF ကိုယူရတဲ့ recording as the quiz ကိုဖြေကြမယ်ပေါ့နော်ဟုတ်ပါပြီမောင်လေးနောက်ဗီဒီယိုသွားမယ်You've heard about orthogonalization, how to set up your depth and test sets, human level performance as a proxy for Bayes error, and how to estimate your avoidable bias and variance. Let's pull it all together into a set of guidelines for how to improve the performance of your learning algorithm. So I think getting a supervised learning algorithm to work well means fundamentally hoping or assuming that you can do two things. First is that you can fit the training set pretty well. And you can think of this as roughly saying that you can achieve low avoidable bias. And the second thing you're assuming you can do well is that doing well in the training set generalizes pretty well to the depth set or the test set. And this is sort of saying that variance is not too bad. And in the spirit of orthogonalization, what you see is that there's a certain set of knobs you could use to fix avoidable bias issues, such as training a bigger network or training longer. And there's a separate set of things you could use
to address variance problems, such as regularization or getting more training data. So to summarize the process you've seen in the last several videos, if you want to improve the performance of your machine learning system, I would recommend looking at the difference between your training error and your proxy for Bayes error, and just give you a sense of the avoidable bias. In other words, just how much better do you think you should be trying to do on your training set? And then look at the difference between your dev error and your training error as an estimate of how much of a variance problem you have. In other words, how much harder you should be working to make your performance generalized from the training set to the dev set that it wasn't trained on explicitly. So to whatever extent you want to try to reduce avoidable bias, I would try to apply tactics like train a bigger model, so you can just do better on your training sets, or train longer, use a better optimization algorithm, such as add momentum, or MESPROP, or use a better algorithm like ADAM. Or one other thing you could try is to just find a better neural network architecture or better set of hyperparameters. And this could include everything from changing the activation function to changing the number of layers or hidden units. Although if you do that, it would be in the direction of increasing the model size to trying out other models or other model architectures, such as recurrent neural networks and convolutional neural networks, which we'll see in later courses. Whether or not a new neural network architecture will fit your training set better is sometimes hard to tell in advance, but sometimes you can get much better results with a better architecture. Next, to the extent that you find out variance is a problem, some of the menu of techniques you could try then includes the following. You can try to get more data, because getting more data to train on could help you generalize better to dev set data that your algorithm didn't see. You could try regularization, so this includes things like L2 regularization or dropout, or data augmentation, which we talked about in the previous course. Or once again, you can also try various neural network architecture hyperparameter search to see if that can help you find a neural network architecture that is better suited for your problem. I think that this notion of bias or avoidable bias and variance is one of those things that's easy to learn but hard to master. And if you're able to systematically apply the concepts from this week's videos, you actually be much more efficient, much more systematic, and much more strategic than a lot of machine learning teams in terms of how to systematically go about improving the performance of your machine learning system. So that this week's homework will allow you to practice and exercise more your understanding of these concepts. Best of luck with this week's homework, and I look forward to also seeing you in next week's videos. ပါပြီအဲ့လိုဆိုတော့လဲဆိုဒီဟာလေးကဒါဒီဝီမှာလည်းပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့အဲ့ဆိုဒီဟာလေးကိုမနက်ဖြန်ကြရင်လဲဆိုဒီ week 2ကိုစလုပ်ကြမယ်ပြီးသွားရင် week 2ပြီးသွားရင်လဲဆို quiz ဖြေကြမယ်ပေါ့နော် week 1 quiz ကိုအဲ့ဒီမတိုင်ခင်လဲမောင်လေးညီမလေးတို့ဒီ reading ဖတ်ထားပါ post ကို quiz ကို try ဖြေကြည့်ကြပါလို့နော်ပြီး discuss လုပ်ကြပါမယ်လို့ okay agree အဲ့လိုဆိုတော့ဒီဟာလေးကတော့အရန် trade ထူတော့မဟုတ်ဘူးပေါ့နော်သူကဒီဟာလေးကိုခုနဒီအားလုံးကလည်းတက်ပြီးအောင်လုပ်လိုက်တာပဲဖြစ်လို့ဆိုတော့ခုနကအားလုံးဆက်နေတယ်ကွာအဲ့လိုနည်းနည်းလောလောလတ်လေးမှာပြီးအောင်လုပ်လိုက်တာပေါ့အဆင်ပြေသွားမယ်ပေါ့နော်လို့ဆိုရင်နောက်မနက်ဖြန်မှာဒီဟာကိုဒီဗီဒီယိုလေးပြန်လုပ်နည်းနည်းကောင်းရှုပ်သွားမှာဆိုလို့ဒီတက်တက်လည်းအချိန်နည်းနည်းပို့ယူပါတယ်လို့နော်စက် comment လေးရှိတယ်လက်စတောင်းမှန်ပါတယ်လို့ဒီဟာလေးကလက်စလဲအချိန်သိမကိုင်းပြီးတော့အဆင်ပြေမှာပါလို့နော်ဒီမောင်လေးရပြီလေဆိုတော့လေနောက်တစ်ခုပြန်နေရတယ်စကွန်ကြရပြီပြီးပါပြီ okay ကိုတက်တိတ်ကိုပါပြီပါလို့ Okay ဟိုပါလေကိုရရလက်စတရားဟောနေတာပေါ့ဟောဒီမှာလေအကိုဟိုကနမူနာတစ်ခုတစ်ခု remind လုပ်လို့လေဒီမှာ error တွေကိုဖြေရှင်းတဲ့အခါကျတော့ရှင်နော်ဒီ resolution remedy တွေကမတူဘူးသေးလား remedy ဆိုဖြေရှင်းချက်ကိုပြောပြတာဥပမာဆိုကြပါစို့ဒီမှာဆို training error မှာရှိတဲ့ error ကိုဖြေရှင်းတယ်ဆိုလုပ်တဲ့နေရာ train bigger model train longer better optimization algorithm နောက်က NN
အောက်ကဟာပါကြတော့ more data ဆိုတာနော်သဘောကအပေါ်မှာရှိတဲ့ bias error က more data ထည့်တယ်မထူအဲ့တော့အခုကရောထွေးပြီးမမှန်နဲ့နော် data များတိုင်း error အကုန်ရှင်းမှာမဟုတ်ဘူးဒီ training error တော့ကအခု model ကြည့်လို့ရှိရင်အဆင်ပြေတယ်ဟိုကြတော့ဒါပေမဲ့ variant ကြလို့ရှိရင်တော့ model ကြည့်မကြည့်ချင်း model ကြည့်ရင်ဘာဖြစ်တယ်ဆိုတော့ model ကြည့်ရင် memorize လုပ်တယ်လေအခုမနေ့ရှင်းပြတဲ့အတိုင်းပဲစာညနေကျောင်းသားကြတော့သူက formula ကိုမတွက်တတ်ဘူးအဲ့တော့ဘာလို့လဲခဏနေအကုန်လိုက်မှတ်အဲ့တော့အမှတ်တမဲ့ချင်းတော့ training error သူ့မှာနေတယ်ဒါ real life မှာကြတော့ deviation tutorial ရောက်သူခွဲတော့တာပဲတဲ့မှာ NCME ကိုနေလာမရတော့အဲ့လိုမျိုးပေါ့နော်အဲ့တော့ဒီ more train more ဆို bigger model တော့ရင်သိကြတယ်အခုတို့က training error ကို short နိုင်တယ်အပေါ်မှာရှိတဲ့ဒီ train bigger model ဆိုတော့အဲ့မှာဆိုလို့ရှိရင်တော့ဘာဖြစ်လဲဆိုတော့ training error ကို short နိုင်တယ်ဘာလို့လဲဆိုတော့ memorize လုပ်တာဟုတ်အဲ့တော့ကိုတို့က training error short ဖို့ဆိုလို့ရှိရင် model ကြည့်ပြီးုံနဲ့အဆင်ပြေတယ်ဒါပေမဲ့ခုနကအောက်ကကျတော့ဒီတိုင်းဟိုဖြစ်တယ်ဖြစ်လို့ရှိရင်တော့ variant short ချင်တော့ more data များပေးရမယ်ဥပမာကခုနကမနေ့က exam နဲ့ဆိုရင်စာသိမ်းမလိုက်နိုင်တဲ့အကြောင်းတော့များတွက်ခိုင်းတယ် तू ကငကိုတွေကမှဖမ်းတတာ formula အဲ့တော့ဘာလို့တော့ तू ကဟိုဟာတွေပဲထိုင်မှတ်နေပါပဲခဏနေပဲအတက်ကိုလိုက်မှတ်နေပါတော့เนาะအဲ့တော့ဘောက more data ကဒီ training တော့ဘာမှအခုမဖြစ်ဘူးဆိုပြီးတော့ဟိုဟာလုပ်လို့ရတယ်နောက်ပြီးအခုဒီ machine learning enterprise machine learning course မှာဘာသွားပြီးတော့တင်ရတယ်ဆိုတော့လေအဲ့လိုမျိုးဆရာကပြောတဲ့ဆိုတော့ error ပဲ error ဆိုဘယ်လိုဖြေပဲ error ဆိုဘယ်လိုအဲ့လိုဖြေစီတော့ဟိုချခဲ့ဆိုတခုနဲ့တခုခက်ဆင်ဆိုတော့မတူဘူးတိလားအဲ့တော့ဟိုဒီတချို့ကျောင်းဟိုဟာတွေကညီတို့ညီမတော့သွားပြီးရောထွေးပြီးမှတ်နေတယ်ပါအဲ့တော့ခဏမြင်နေတဲ့ပုံစံကြီးဟိုဒီမှာပဲကြည့်ပါ and architecture hyperparameter အဲ့ဒါအပေါ်မှာလည်းပါအောက်မှာလည်းပါအဲ့တော့ဟိုအပေါ်ဆုံးမှာလည်း train bigger model ကအောက်မှာလည်းပါတယ်လို့ဖြစ်နေတယ်နောက်ပြီး train long က train long ကဘာပြောရလဲ iteration များတော့ပြီးထားတဲ့ exam 10ခုကိုခဏဘောင်းတုံတွက်ခိုင်းတယ် e-watch များတွက်ခိုင်းတော့အဲ့ more data ကိုပြောရမှာမဟုတ်ဘူးเนาะအဲ့လိုမျိုးခွဲပြလေးကို realize လုပ်ပါလို့အကြံပေးချင်တာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်လို့နော်โอเคတခြားဆိုတော့ question တွေရှိကြလားမရှိအဲ့ဆိုအနေနဲ့အဲ့တော့မယ်ဗောနည်းနည်းလေးကြာနေပြီဆိုတော့လေနည်းနည်းကလေးခေါင်းပူနေရောဗောဆိုတော့အဲ့ဆိုအရန်ကြာကြီးလက်ဆက်ပူနေပါတယ်ကလေးလည်းမလက်ကိုယ်လည်းပူတယ်ဗောနော်ကလေးရဲ့အကြောင်းပြအရင်တော့မကြပါဘူးလို့ပုံမှန်ဆိုလောက်ပါပဲဗောနော်10နာရီလို့9 15မိနစ်လောက်ကတော့ပဲဗောနော်အရန်ကြာကြီးဆိုရင်ဆိုကောင်းနေမရကြဘူးဗောနော်လို့ဆိုတော့အားလုံးလည်းကျေးဇူးတင်ပါတယ်လို့ဒီနေ့လည်းဆိုဒီမှာမရအောင်လေနော်အားလုံးလည်း good night ပါလို့တတာခဏလေးအဲ့ခုနပြောရတယ်တယ်မဟုတ်တယ်ကျွန်တော်ပြောမေအဲ့ဒီမှာလေတို့ခုနပြောတဲ့ solution နှစ်ခုပါပေါ်နဲ့အောက်နဲ့တူနေတယ်အဲ့ architecture အဲ့တခုတည်းနဲ့ကျွန်တော်ကဟာဘာလဲကော variant ရော kitchen နဲ့တော့ဒီနေရာမှာအခုတခုပြောချင်အဲ့ architecture ဆိုဆရာလည်းပြောတာပါလေဆိုတော့ activation function နဲ့ chain တာတို့ဘာလို့အဲ့လိုမျိုးလုပ်လို့ရတယ်လေအဲ့ activation function ဥပမာက segment ဆိုလို့ရှိရင်ညညမှာဘာမှသွားတွေ့ရဆိုတော့ -1 နဲ့ sorry 0နဲ့ 1နော်တန်းညာအဲ့ဆိုရင် -1 နဲ့ 1 read လို့ဆိုရင်0ကနေသူ့ data ရှိသလားသူအများကြီးလုပ်ပေးအဲ့အခုတစ်ခါစမ်းဖို့ပဲညညမှာတို့လည်းဟို caret တို့ tensor တို့နည်းနည်းရစမ်းကြည့် y equal to a square ဆိုတဲ့ဥစ္စာဆိုဘာထွက်မလဲဆိုတော့သိကြတယ်ပါစပုံထွက်တယ်ပေါ့နော်အဲ့တော့ပါစပုံကြီးအရင်မှတ်နေဆိုလို့ရှိရင်သူ့ကို 0.5 နဲ့မြောက်လိုက်သဘောက2နဲ့စားလိုက်ပေါ့ပြီးလို့ရှိရင်အဲ့ဒီဥစ္စာကိုညီတို့ data ပြည့်ယူဥပမာ x ကို1ဆိုရင် y တန်ဖိုးကဘယ်လောက်လဲနှစ်ထပ်တင်တော့1ကို1နဲ့ဆို0.5ဟုတ်ပြီ x တန်ဖိုး2ဆိုရင် y တန်ဖိုးက4ကိုတဘော2 x တန်ဖိုး3ဆိုရင်3ကိုတဘော4.5အဲ့လိုမျိုးအများကြီးလို့ x တွေအများကြီးလို့ y တွေအများကြီးလို့သဘောကကို data set တွေရပါတယ်ဆိုတော့အဲ့လို data set ရပါတယ်ဆိုလို့ရှိရင်ညီတို့ model ကိုစမ်းခိုင်းကြည့်ငါတို့က equation ကိုတော့မပေးဘူး x တန်ဖိုးဒီလောက်ဆိုရင် y တန်ဖိုးဒီလောက် x တန်ဖိုးဒီလောက်ဆို y တန်ဖိုးဒီလောက်ဆိုပြီးအများကြီးပေးပြီးတော့ train ရော segment တို့ဟိုတန်းညာ x တို့မှာကြောက်ရှင်သူကမမှန်းနိုင်ဘောနော်ခုန x square ခုနပါစာပုံ graph တေးချာမထွက်ဖဲနဲ့ဘယ်ကတူကြာမှာအဆင်ပြေလဲဆိုတော့ခုန read လို့ကြာတော့အဆင်ပြေတယ်အဲဒီမှာလည်းဆရာလည်းပြောတယ်ညီလေးညီမတို့ပြော activation function ကို change ကြည့်ကြပါနောက်ပြီး hyper parameter ဆက်ပါပြီး knob တွေကို change ကြည့်ကြနောက်ပြီးနောက်မှာ CNN တို့ RNN တို့အဲ့ဒါတွေကဟို architecture တွေဟို network model network design တွေနောက်ပြီးကိုစောမင်းပြောမယ်ဟိုနောက်ပိုင်းဟာရှိတဲ့ LSD ရပြင်သူပြောပါလေးလည်းမသိ memory မလိုတဲ့ဟာအဲ့လိုမျိုးတွေဆိုလို့ရှိရင်လည်းသူ performance တစ်ခုနဲ့တစ်ခုမတူဘူးအဲ့လိုမျိုးတွေအားသာချက်တွေဟိုတွေ့လာလိမ့်မယ်သူပြောတာပါမောင်လေးလိုချင်တဲ့ answer ရရလားပြောသူရေအဲ့မှာရတယ်ဒါပေမဲ့လေတို့ဟိုမှာရှေ့ course မှာကအဲ့ဒီ NN architecture ပြောင်းတာကို bias တစ်ခုတည်းနဲ့ solution လို့ပြောတာရယ်နော် variant နဲ့ပြောတာနှစ်ခုလုံးမပါတယ်နှစ်ခုလုံးမပါတယ်နှစ်ခုဟုတ်ကျွန်တော်မှတ်တာမှားဖြစ်နေနှစ်ခုစလုံးမပါတယ်အဲ့ဒါဆိုကိုယ်ပြန်ကြည့်လိုက်သူကနှစ်ခု LSD ဟာ variant နဲ့ bias solution မှာနှစ်ခုလုံးပါတွေ့တယ်ဟုတ် NN တွေ့တယ်ဟုတ်လားဟုတ်
ဟုတ်ပါပြီကျွန်တော်မှားတာကျွန်တော်ချိန်ခဲ့ Okay thank you so much Brian ဟုတ်ကဲ့ပါ ဟုတ်လားတခြားလူလည်း question တွေမေးကြရှိလားကျေးဇူးတင်ပါတယ်မောင်လေးနော်အဲ့ဒါတစ်ခေါက်မှတ်ထားလိုက်ပါလေဒီမောင်လေးကြော်သူ question မေးပါတယ်ဒီနေ့ volunteer လုပ်တဲ့လူနဲ့ question မေးလူနဲ့လည်းမှတ်ထားပါတယ်လို့နော်ကောင်းတယ်ကောင်းတယ် more than 5 analyst ကနောက်တစ်ခါကျရင်9000ပေးကြမလို့နော် ပါလေကိုထုတ်နဲ့ဟိုကြော်သူလေမရောက်လေ တော့ခံနေပါသေးတယ်လေ မဟုတ် ထုတ်ခံနေမေးမဖြစ်ရလေမေးမဖြစ်ရလူတွေမထက်တော့ဘူးမေးမဖြစ်ရလူတွေထက်ပါအောင် ကျွန်တော် ကို volunteer spirit ကိုပြတဲ့လူတွေလည်းစားပေးတယ် Hello နိုင်လည်း recording stop လိုက်မယ်နော်အားလုံးလည်းကျေးဇူးတင်ပါတယ်ကိုနိုင်ပါလို့